มหายาวุโลวาทตุตตังเนี่ยที่มหายาวุโลวาทตุตตังองค์เยสวามีอาเชียร์ยาวุลาเชียร์เนตตาดงะเยสวามีอาหัวจารงมุเกตุตตังมาเชียร์ยาวุลาบุหัวเกตุตตังมาที่ตุตตังโอ้ยนุเบลุยเจเนปิลมาตรานุหัวยาลุสุราวิญญาณทานาเดียทิลาเดียบาวนาเดียลูกเจเนียเจเดียตุมิวชิเมลูกเทมาเท่าไหร่เฮริทานาทิลาบาวนาเดียมาบาวนาเดียกูท้าวกูยูจิโอถ้าบาวนาเดียลูกไปสุยามาบ่เดนียเจบาวนาเดียกูจูซาอัตุเดนียมาบูบีโรเจเยปยันเจนาเลมูจิมาดีบูนิมิขานายะโอมาโลกายะโอมาဘလုံးမြင်တဲ့နဲ့လည်းဘလုံးမြင်ရမှလည်းဒါကိုလည်းပဲပြည်သာပေါင်းတော်အောင်လို့ပို့ပြီးတော့အမြင်ကြည်နေနားလည်မှုရှိသွားစေဖို့ဒီလိုရည်ရွယ်ချက်တွေနဲ့ဦးဇင်းတို့ဒီမဟာယာဝလောဝါဒတုတ်တံကိုဟောမှာပါဒါကြောင့်ပြည်သာပေါင်းတော်အောင်လို့ဟိုဇလန်းနေဝိထုတွေတော့မမပါမမဟုတ်ဘူးဟုတ်လားဒီခန္ဓာရဲ့သဘောတဘာဝလောကရဲ့သဘောတဘာဝအဲ့ဒါတွေကိုသိအောင်မြင်အောင်ဘလို့ကြိုးစားအထောက်ကြမလဲအဲ့လိုကြိုးစားအထုတ်တဲ့နေရာမှာဒီจิตနာတွေအများကြီးအတိညာကိုပြီးမယ်လို့ဦးဇင်းတို့ရည်စီထဲလာတော့ပြည်ပြောင်းအောင်ကိုယုံကြည်ပါတယ်ဟုတ်လားအေးဒါကြောင့်ပြည်သက်ပေါင်းသူတော်တို့ဒီနေ့မဟာယာဝလောဘတတုတ္တံတဲ့နာယုကြည်ညိုကြရအောင်နော်ဒီတရားจิตနာတော်ဘုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့တရားရှင်ကိုလိုမြတ်ရဲ့အင်မတန်ဤချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတ်တဉာဏ်ဒီဟုသောပညာကိုဒုမဟာကရုဏာကိုပညာကိုနှပါစုံလို့ပြင်ပြီးတော်မူတဲ့မြတ်ရှင်ကိုလိုမြတ်ကိုယုတိမြတ်လို့ရှိခိုးပူတော်ကြဟုစုအလုံးလက်အုပ်ချင်မှုပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယပညာပိဇောတဝိရတမောဟတမံသန္တရမရလောကကရုဝနိတုပတံဂတိဝိမုန်တံကရုဏာတိတလဟရယမဟာကရုဏာရောဖြင့်ဤမြသောစိနလုံးလေးရှိတော်မူဝါပိဋ္ဌသောပညာပိဇောတဝိရတမောဟတမံအရဟတမတိဟူသောအယံဝလင်းဖြင့်ဝိသံတိဟူသောမိုက်ပေါင်းကိုပြောတော်မူပြီးထံသောသာနရမရလောကကရုလူနမြမတတဝါနန္ဒတို့၏ကြောင့်ဒီတန်တို့လေကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူဝါပြီးထံသောဂတိဝိမုတ်တံဒေဝမနုဿံဤရေယနှင့်ပိဋကဒိဋ္ဌာလာယံရှိင်္ဂတံဂတိရောမာလေသူတခြင်းကိလွတ်တော်မူပြီးထသောသူကတံတတဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းဘုရားမြတ်စွာဘုရားမူဝါပြီးထသောဘုရားသစ္စာလေးယံတရားမြတ်ကိုလက်ပေါ်နေနာဗရမယံပြေလို့ကျန်သာထင်းနေပြီးပြင်ပေတတ်တဲ့ရှင်ကိုယ်တော်မြတ်ရှိကိုမေယံတရားဝပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ကိုဆုပိညာပရမမမူယုတ်လံနှပြဖြစ်ကြပါသောဘုရားတိတော်တို့သည်ဘောနေဝနမှာကာယဝစီမနောခြေသုံးဤဒွါသပနာမဖြင့်ဒုက္ခယိုကျူလက်ဆောင်မောဟရှိခိုးညွတ်ပါဤမြတ်စွာဘုရားမဟာယာဟုလောဝါဒတုတ်တံနဲ့စတင်ပြီးတော့အနာယုကြီးညိုရရအောင်ပြ။ဘုရင်တို့ဒီတရားကိုမဟောသေးခင်မှာပထမဥစ္စာတတိပေးလိုတာကဒီတရားကိုနာယူနေတဲ့အခိုက်အတန့်မှာဒီတရားထဲမှာပါတဲ့သုံးပါးချက်သွန်သင်ချက်တွေကိုမိမိတို့ရဲ့ခန္ဓာမှာညံဆိုင်ပြီးတော့နော်ဒေသနာမှာလာတဲ့ဤကိုလက်တွေ့အသုံးချရင်းဖြင့်နာယူမယ်ဆိုလို့ရှိရင်ပို့ပြီးတော့ဓမ္မရတ္တတရားအရသာပုံမေလို့ထင်ပါလေဟုတ်လားဒါကြောင့်ပြေသောဘုရားတော်လို့တရားနာရင်းနဲ့ဒေသနာမှာမြတ်စွာဘုရားဟောဖို့ညွှန်ပြဆွဆုံးမှထားတာဒီကိုမိမိတို့ရဲ့ခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားရင်းနဲ့ဒါကိုညှိပြီးတော့ဒါကိုရှုမှတ်ပြီးတော့ဒေသနာမှာလာတဲ့ညွှန်ပြတဲ့ဤဒီကိုလက်တွေ့အားထုတ်ရင်းနဲ့နာယူကြည်ညိုကြည့်ရမယ်နော်ဘုရင်တို့ဒီမဟာယာဝလောဝါဒတုတ်တံကိုမြတ်စွာဘုရားကိုရင်ရာဟုလား၁၈နှစ်သားဘဝ
ကိုရင်ဝါဆက်တော်ဝါရတဲ့အခိုက်မှာမြတ်စွာဘုရားဟောခဲ့တာအဲ့ဒါတနေ့မှာမြတ်စွာဘုရားတဝိတိမြို့ကိုမြို့လေးကိုဆုံးခံကြတော့ကိုရင်ရဟုလားရှင်ရဟုလားကလည်းပဲမြတ်စွာဘုရားရဲ့နောက်တော်ဘာကနေပြီးတော့ခေါ်ချေကြထက်ချက်မကွာပါလာတယ်လို့ဆိုတယ်နော်မြတ်စွာဘုရားရဲ့နောက်ကရှင်ရဟုလားပါလာတယ်အဲ့ဒါဦးဇင်းတို့မြတ်စွာဘုရားကရှေ့ကရှင်ရဟုလားကနောက်ကမြို့လေးကိုအဲ့လိုဆုံးခံကြ အဲ့မျိုးလေးမရောက်သေးခင်လမ်းမှာရှင်ရဟုလာကဘာဆင်းသားမိလဲဆိုတော့မြတ်စွာဘုရားကိုရောမျက်ကြီးကိုနောက်ကနေပြီးတော့သူကငင်းနေရတာငင်းနေရတာဆိုတော့မြတ်စွာဘုရားကိုငင်းရင်းနဲ့သူ့ရဲ့အတွေးနေကချက်မိသွားတယ်ဘလို့တွေးမိလဲဆိုတော့ဩငါရဲ့ဖာကမဲတော့တကယ်ပြန်တရားကျင့်ပြီးတော့ဘုရားအဖြစ်ကိုမလုပ်ဘူးမယူဘူးဆိုလို့ရှိရင်ငါဖာကမဲတော့ဟောဒီ လေကျွန်တနေစကြာမင်းကြီးဖြစ်မှာငါရဲ့ဖာကမဲတော်ဟောဒီစကြာမင်းကြီးဖြစ်မယ်ဆိုရင်ငါကလည်းပဲသားကြီးဩရတအနေနဲ့နောက်အင်းရှင်မင်းသားဖြစ်ပြီးတော့အလွန်မှတင့်တယ်မှာပဲအဲ့ဒါဆိုလို့ရှိရင်ဟောဒီဇဘူဒိတ်ဟာအလွန်တရာမှပဲตายရပြီးတော့အလွန်တရာမှပဲနေခြင်းတဘွယ်ကောင်းပဲအစရှိတဲ့ဖြစ်ရှင်ရဟုလာရဲ့စိတ်ထဲမှာဦးဇင်းတို့ဂေဟတိတ္တပေမလို့ဆိုတဲ့တဏ္ဍတဘောတရားတစ်မျိုးဖြ
ဒီနေရာမှာတက္ကမတော်ဦးရှင်တို့เนาะမိမိတို့လူစရာလုပ်ငန်းကံကံကိစ္စတွေပြီးပြီဆိုလို့ရှိရင်မိမိတို့ရဲ့အိမ်မှာအနာယူကြတာမရှိဘူးလားရှိတယ်เนาะအိမ်ဆိုတာလူတိုင်းရှိတယ်ပေါ့ကိုယ့်ရဲ့အမြင်နေထိုင်ရနေရာသဘောတရားပေါ့အိမ်ဒီနေရာမှာကိဟဆိုတာအဲ့ဒီအိမ်ကိုရည်ရွယ်ပြောတာတော့မဟုတ်เนาะကာမဂုဏ်တရားတွေကိုကိဟလို့ပြောတာအိမ်နဲ့တူလို့เนาะကာမဂုဏ်တရားတွေကိုเนาะဒီကံမတော်ဦး
Ninija Tabopsi Degreja Kamagongo Eilu Yora. No? Eri Kihapita Bimasura, Eri Kamago, a chunky be of Chipolare, Lujimu Solamu, let them Munya no Mulu Suyamasu, no? Eri Kihapita Bimasure, did another so that see the Chilana, whom Yaswa Piara. No? Now play Michi Vene. Yaswa Piara left, I say, I mean. Oh, dear, you are a little bit. Not alone, dear mamma. Oh, that is why you are seated as you are commonly. The dear Mamma Yataro Yahula, Mari Wumyan Sandi, look, that's why I have seen you meet a little so. Hello, senior Lido. Oh, evidently, Lendi, the GFMA, Margaret Duani, I will meet the room you. She Yahula, you see, tell my tweedy, dear tweedy, whom that's why we are dear, nearly. Hola. Eh, I am guessing good on your jigger. เสียหาหุล่ะโหเตียพ่อเมตั้วยินเนี่ยแต่แม้นอกแห่จี้เมย์ဆိုတော့မျက်စွာဘုရားရဲ့ဒီအယိုးတော်တွေကသူကကွင်းဆက်တွေဆိုတော့ခေါင်းတော်ကြီးနောက်လက်လူမရနောက်ကိုလှည့်ပြီဆိုလို့ရှင်သူကတကူလုံးလှည့်ရတယ်သဘောရှိတယ်ဟုတ်လားအဲ့လိုတကူလုံးလှည့်တယ်ဟာဘယ်ဦးရှင်တို့ဒါအယိုးကွင်းဆက်ဖြစ်တဲ့အတွက်ကြောင့်နောက်ရှင်ကြောင့်ကြီးများနောက်ကိုလှည့်တယ်လို့မျိုးလို့ဥပမာပေးတယ်ဟုတ်လားအဲ့လိုမျက်စွ
ကိုယ့်ရဲ့ရောင်စုံကနေကန်ဆွဲပြီးတော့တာဟာတစ်ခုပဲလို့ပြလိုက်တယ်လို့ရှင်ရဟုလာရဲ့အတွင်းတဏ္ဍာမှာဖြစ်နေတယ်ဒီမကောင်းတဲ့အတွေးတွေကိုမြတ်စွာဘုရားတိတယ်မြင်တယ်ဆိုတဲ့အနေနဲ့ဒါမြတ်စွာဘုရားတိုက်ရိုက်ပြောသူ့ကိုဆုံးမတယ်အဲ့ဒီနေရာမှာဦးဇင်းတို့မြတ်စွာဘုရားဘာကြောင့်ဒီလိုဆုံးမတာလဲဆိုတာကိုဦးဇင်းတို့သဗ္ဗေကျမ်းဂန်ဒီထဲမှာအကျေလုံးပြောလာတာရှိတယ
ဒီမှာကြီးထွားလာမယ်ဆိုလို့ရှိရင်အများကြီးအကျိုးမဲ့ဘူးဖြစ်စေနိုင်တယ်ဘူးเนาะဒါကြောင့်မလို့ဒီလောဘတရားကိုကြီးထွားခွင့်ငါမပေးဘူးလို့မြတ်စွာဘုရားအဲ့လိုစဉ်းစားနေတယ်ဟုတ်လားအဲ့ဒါဥပမာကသူကဘယ်လိုပေးတယ်ဆိုတော့ငါသားရာဟုလားဒါမျက်စိလေတဲ့လူလူဖြစ်သွားတာပေါ့เนาะတဏှာဖြစ်နေပဲဟိုရေလန်းခီးမှာယရနာရီအကြည့်တင်ပြီးတော့လာတယ်လှည်ကြီးတစ်စင်း ยรณาริอิจิตินาเรหลีจีติเซ่เอริหลีจีปอกเตกวยเรโซโลชิยดีหลีปั่นชินดียรณาปั่นชินฮะตะคณะเนี่ยตองตูลิหลูชุโบมะเต็นดอโหบ่ฮู้ล่ะดีหลีจีก็ปอกกวยตัวเรโซยตุบ่มาปานาก็บาริโลยรณาปิชิติเน็ดตัวเมโซยอะยีซงชุมุชิไนเน่บ่ฮู้ล่ะเอ้อโลเวดีโลบะตะดาโกจี้ทวากวยเป้เมโซโลชิยดีชินยาหุลายะตันตัมมาชิเดดีตูรองจะนอกค้องเน็ดเตกุโลเตียรีซงชุมตัวมาโกเมสวะเปีย
โอ้สู้เลยปุ๊บเตรียมจะว่าเองถ้าจะมุลุมเยสวาเบียละนั่งเลี้ยงเบียวเชียร์ยาหูลาบุเน้นดีลุ้ยนี่ละเจียนี่ละบุมาตีเนี่ยลุลุมาเบียวหูปุ๊บเอาละถ้าไม่เมลุเอริเตรียมโยบาเบียเยสวาเบียมาไม่ชิลุสุลอเจ้าหน้าอย่างหูลาเลยนั่นลันตัวยินเนี่ยเจ็บเบียวหัวเนาะเจ้าหน้าอย่างหูลาเลยนั่นยุคเดียร์เลยเนี่ยพ่อมายุคเดียร์เลยอะ นี่ดังมั่งมั่งนี่ต้องห้ามมันดีนะมีต้องอัดดังที่อยู่ที่อะไรอย่างนี้ดังมั่งมั่งเอาสามหกหูลูกจะทำดังหูดีแต่มันดีอะไรเนาะนี่ชนะยศสี่เท่าไหร่ยังเจียนยันได้ดาวุมั่งมั่งกันนะชุดเดียร์เป็นยันเดียร์เลยนี่ดังมั่งมั่งเลยน้องนี่ต้องห้ามมันดีดาห์มามหกหูลูกน้องมานาบุเป็นความบีโร่เดบีที่อยู่ที่อะไรอย่างนี้ปุ่มมั่งมั่งกันนะที่อะไรมีอะไรน้ามีต้องอัดดัง ถ้าหากยังอัตตาไม่หูหูเลยเบ้มันมันกันตียังไม่มีอะไรอยู่ที่อันนี้ก็จะเป็นรู้ดิเดนยันเดนเนี่ยเช็ดตรงเจ็ดเนี่ยสอดเนี่ยอะไรมาหัวเนาะนี่ธรรมะมาเนี่ยโตหามาตมีน้าเมตตาอัตตาเนาะดิอยู่ที่อันฮะอาอุสะมาหัวนัดกันน้าบุเพควาเลยปะนี่โตหามาตมีถ้างามหูหูท่องร้องเรียกเชียวเสียเดียดกูมาหัวมานาบุเพควาเลยมาหัวเนาะ น้ำมีต้องอัดดาถ้าหากอัดดาไม่หูสุยาเรไปได้เลยนั่นดาฮะโอ้อัดดาจะมีหูไม่หูดาฮะตัววันนี้จะมีหูได้หูดีเลยนั่นดีที่เพื่อความเรื่องตัวมีหูนั่นแต่ละวันนั้นดีที่ว่าเป็นสัตย์ยาตัวมีหูเพื่อความหูอัดดาที่มีต้องหูที่ยืนเล่นจะเป็นด้านนั้นเช่นเล่นเนี่ยมีอ่างจุดอะไรแบบนั้นอันนี้มาอุจิโนที่ยุคเดียร์เนี่ยพ่อมา ที่เชื่อตรงนี้เนี่ยมีเสียงบูรุษเยอะเลยเนี่ยมาอยู่เดียวกันเลยเนี่ยสอบเยอะสัตว์มีอยู่หรอกที่มาไปเชื่อเยอะเยอะเลยแต่เรื่องอะไรอุจิโนอาจารย์เนี่ยมาหน้าจีบเนาะอดีตนาการตั้งปิสุปันเนี่ยเนาะอดีตนาการปิสุปันเนาะอดีตลุงอาชีพอะไรอยู่เดียวกันเลยเฮาสามหูหูงามหูหูงาอาดามหูปิสุปันคุณลองดูเด็กสิเนี่ยอยู่เดียวกันเลยเฮาสามหูหู งามหูหูงาอาจามหูนอนาเกตินาเกตมาพิเศษอยู่ที่ฮาเลเบงาอุสามหูหูงามหูหูงาอาจามหูตรงเช่นเนาะอดีตนาการพิเศษปะนบีเราบอกเราสิ่งที่จะทำว่าเบิดทำว่าสิ่งที่จะอดีตนั้นมาพิเศษอยู่เบิดจ้ะยิ่งว่าแต่มาพิเศษอยู่นอุจิโนอดีตสิ่งที่ต้องเจริญมาจุนเราเนาะเราอยู่บนนิ้วชี้บาร์เนาะงานอยู่ นักดีดานักดับพิสุกันนะอิสระว่าเบิดว่าโอลาริกาว่าทุกขุมาว่าโอลาริกาสุนะจันทันเนยจูทุกขุมาสุนะว่านุยันเต็มเวเนยจูต่อหินนวมปนีดาว่าเนาะโอ้ยุยันเนยจูนิมยันเนยจูเอาละปีละดูรีวันตันดีเกว่าอันนี้นามาชีเรยจูอุยมาชีเรยจูชุบเลยจูโกสัตย์มิวเนาะตัมมิวมโหตัมมิวมีเสียงอ๋อพอเรียลุจิงาโรอัลลุสิเทมา ผมไม่เห็นมีเลยวะเนาะถ้าจำได้ตอนเราเรียนเนาะเชียร์ฮูลาก็ยูดิอันเนี่ยเป็นตัวบีโร่ดูยังจะมาบีโร่รบกับเชตวาระกูเนี่ยสวาเทียก็ตีลุ่มเงี้ยลุ่มที่ยูดิอันเนี่ยผมมามันมันกันกันมีเงี้ยเช่นไอ้ที่มันดูแลอันเดียรบกับผู้เป็นขวายาเมย์ช่วยได้ดีเลยวะมันได้ยาวสิบุระได้ยาวสิบเลยไอ้ที่ลุ่มเนี่ยสวาเทียก็ยาฮูลาที่จะสักเดียวเราอยู่ดิอันเนี่ยผมมาที่จะมามาที่เราห้ามมาที่มีน้ำมีน้ำอันเดียถ้าหาอุตส่าห์มุกู ถ้าหากง่ายอาจจะไม่หูรู้เนี่ยมันมันกันนะมีองค์จุฬาลุยศวาบยาทำเยอะเลยเจ้าเนี่ยข้าเจ้าเราเชียร์ฮูลังก็พาเจ้าเราเลยชัวร์โอ้ตะคู่กูรู้มีดูงานดูดีดีนะงานพักเมื่อรอตีนกูไอ้ดอกยศวาบยาดูยายศวาบยาดูกันมีมองมาเรื่องสมมาเรื่องสุดละไอ้ดอกสมมาบุขยันบุสุดละแต่ว่าเรื่องจริงเรื่องจริงจะโดนเรื่องตายยาเรื่องกิจสามหู แต่ไม่ได้มาจากตรงอย่างนี้คุณยึดคู่ยศวาบยาก็คุณมาหูลุลุบีโรบโยกให้นานเลยโมหูแต่ใช้ยานว่าหูยังจะบีโรบโยกให้นานเลยโมหูกูรู้ได้ยังไงมาเสียมาที่ลุลุบที่ลุลุบโยนี่ละแล้วที่ลุบโยกให้ยานเลยสมมาขยานเลยเปรูปีนี้สิมีว่าที่กันนี่ลุนิมีว่าสงครามบีโรซาเดียจังสีเลยแล้วตัวสงครามอะไรตัววันดานุลุบยศวาบยาก็ตัวอัตโนมัติละวันดานุลุบ เขาเชียร์ยาหูลาสุราละเราสู้มาเลยว่าตัวอารมณ์ยันโนราหูเป็นตัวชาบูมาชาบูมาว่าชาบชาบีโรบโยมเอง
ဟိုကိုရင်လေးဘွားတွေကစာရှင်ရဟုလားဆိုတာကစေတဘောဓာတ်လက်အနုနုညံ့နေတိမ်မွေးတယ်ဟုတ်လားဟိုအလွန်လက်တိခံနိုင်တဲ့အစွမ်းတတိနေတယ်ပြည့်စုံတယ်ရှင်ရဟုလားအလွန်တိခံနေဆိုတာကိုကြားလို့တချို့ကဟုတ်ရလားဆိုတာကိုစမ်းတာဆိုတာရှိတယ်ဟိုအမိုက်တွေပါလေလက်ပြီးရင်အမိုက်တောင်းနေခင်ရဲ့စီးပြစ်ထားပြီးတော့မကြမ်းလို့လားပြောလို့ပေါ့ရဟုလားကလုတ်ပြီးတော့ဒါဒီကိုတိမ်းတာမဟုတ်ဘူးဟိုအဲ
tapi lu tarah mahu bahu lu tu mahu jauh, no? Biro tu ye semua bu mianu mah, aozia kau ni, mana ni lah isu lu sih, di lekuk lini tet sulam jauh ni, jauh bi, di lekuk he masih dia tempo ye, ye tu ni mian, di sini, no? Ngaya siapa mari dia, ngaya mian siapa dia dia, tapi nyasi tu dah bang dia ni biro, semua di, itu lah mian jam esok ye. Kong di sana, lutut itu lutang dah ini, no? Oh, dalam malu jenuh, terkadang luliya mana di elonji jalan, tu mian aku semua aku, kaya kerja aku, terkadang semua sudah usaha, kuam mian mian lulu jambu tada mesuain, kuam nyari cuci cuci lah, masih ulah, sih, eh, aduh, aduh luliya ulah, mesti dek lulu jauh sih yang ulah, di sini ngah songkan biru sana, no di ini lu. Jatuhkan ni sudah jauh menjauh. Tadi aku lu, nyesua biar aku tu jauh deh. Nyesua biar ada video jauh yang biru. Nyesua biar kain ada. Sudah hari ya koma. Dah ngau sah mahu, ngau mahu, ngaya ada mahu lu. Mama gangan ti awmian aw jodoh biru. Adi adi emian aku lu. Awmian aw biru jodoh biru biru. Tapi nyesua biar, kabe si sebjo sungan jodoh le si jauh lah jauh jalan. Cawang yang lagi lor, ada tu mian tu mian ye, ye ma, nak gugup cawang yang tam biro, ye luar cang biro, ada dia kalung cintung ni lor sudah, siapa hula, ada lor siapa hula, lor dia cai ni dia lor jaya masih hula, ada lor dia cuman ni lor, punya lor siapa ni pula pula ni jila, sungan jual, tuan naujian ni, baru naujian lah lor sudah, siapa ni pula pula ni jila tuan, yang dah ni lor, ni hari song show dia tu bosir, ada tuan. Agung lu sungguh gua biasa lama, mendorari, mendorari, menyentri, mesime, tak menyentri, mendorari, bari, sima tu sore, hula. Tadi lo agung lu sungguh jua bima bertuah niat apa sih? Sungguh jua le. Tadi aku lu senari boleh aku menjadi sungguh jua lo. Siapa hula? Kapian lah biar tepen siapa mah thayngi bi. Kalau aku menyentri kerja lo, pasti senari boleh dah sura lo. Siapa hula? Ya ubi je siapa, no? Ubi je siapa sura? Oh, siapa hula? Thayngi lah aku. Sinari Buddha kurungnya jika nyeno Pabiyo lho suruh Yahulah Anapana kemadhanggu Men sibiyan Anapana kemadhanggu sibiyan me Wamiya me silo si Miyaji ju anditin si le Ju lonci le Dhamjo le Pabiyo lho adlo Sinari Buddha Choya le Duma ajaung si le Choya jenya ajaung Tila Pabiyo lho lho suruh Sinyahulah Thayni le pungsa Lumma chomyong mamma No nyinyin sinyin, nyinyin tetep sinyin lo. Dikhanaku iriyaku anayitani. Anapana kematangu siyamu elonten dole lo. Sikhe ma, no kan yuhmi lo. Eta sinari boda kurumya jika anapana kematangu siyamu yola hale. No ujian lo, dimiya kematangu surala. No iriyaku miyumyune atolo yamare. Anapana kematangu iriyaku miyumyune atolo yamare miya hura maho. Toto anapana kematangu siyamu kaine niyama miyado hapshin. Kami ada apa sih mukbang? Biasa apa yang orang lihat mah? Anak-anak kemudian bersihkan buku yang jauh itu ya. Kukuh siang yang tahui sudah tuan bapa. Kalau demi lekui time biru, kukuh siang yang tahui. Emak ada sih ulang yang awal ini mah siang biru. Tuah aneita ini ya, belum nyata le aneita mah sih lelu soya mah. Kalau, tapi aku yang tu siang yang mama tahui ni le aneita bi. Anak-anak kemudian yang tentu le ini ya buku demi ulu soya. Eri ini ya buku yang lu bersih nari bodoh lah. Anak-anak kemudian siapa lu jual? Hula, elu jual lo siapa hula kan? Ah, di ini saya pakai melukar lebe. Jadi hari ini koma, aku sama ngamuk, no? Ngah ada ngamuk lu suka ini. Kung saya ubi je siapa lebe? Anak-anak kemudian aku siapa kini? Ngah ayah dorang suka lo. Terlebih tu jual ni, anak-anak kemudian siapa lagi? Nadu ya kan aja udah ayah koma. Emang ganti omnya om jual ni. Di lulu ini we ada cinggu we. Adi ni mah, kami jual biasa kurang jadi ale. Nada rosli,
ဘုရားကမြတ်ဆုံးကြွေးမလဲလို့အဲ့လိုမစင်သားဘူးเนาะရှင်သာရိပုတ္တရာကတော့မြတ်ကြီးကလည်းငါတပည့်ကလေးနောက်ဘုရားကဆုံးကြွေးမလို့လို့မစင်သားဘူးမြတ်စွာဘုရားကလည်းဘာဆွမ်းဟင်းမှယူလာတာမရှိဘူးရှင်သာရိပုတ္တရာကလည်းပဲဘာဆွမ်းဟင်းမှယူလာတာမရှိဘူးအောင်းစရာကောင်းတာကရှင်ရာဟုလာကပို့လို့တော့အောင်းစရာကောင်းပဲဘာဖြစ်လို့လဲဆိုတော့ငါဒီလိုထိုင်းနေတာငါဆုံးတာတော့တယ်မဟုတ်ဘူးအဲ့ဒါဖာခမ
သားမိဘူးတဲ့စဉ်တော်မစဉ်းစားမိဘူးတဲ့ဟုတ်လားအဒါမယူခဲ့ရကောင်းလားငါစွန့်တာမကောင်းမသိရင်လည်းမယူခဲ့ရကောင်းလားလို့စိတ်ထဲမှာမြစ်တဲ့သဘောဆိုတာဝေလာဝေစဉ်တော်မစဉ်းစားမိဘူးတဲ့ဟုတ်လားအဲ့တော့မြတ်စွာဘုရားကလည်းဘလို့နှလုံးသွင်းလဲဆိုတော့စာထဲမှာပြောထားတာတွေကအင်းဒီကနေ့ငါသားတော်ဒီကာယကတာတတိတိဟူသောဘောဇဉ်ကိုစားသုံးကြည်ဦးလို့အဲ့လိုစဉ်းစားနေရတယ်ဟုတ်လားနောက်ကာယကတာတတိတိဟူသောဘောဇဉ်ကိုစားသုံးကြည်ဦးတဲ့ဒီနေရာမှာဦးဇင်းတို့ကာယကတာတတိဆိုတာကမိမိခန္ဓာကိုယ်ကိုအမှန်တိုင်သိမြင်နားလေတဲ့နောက်တတိဦးစီးတဲ့အသိဉာဏ်လို့ပြောကြပါဆိုနော်ခန္ဓာရဲ့သဘောတဘာဝကိုအမှန်တိုင်သိအောင်အထူးသဖြင့်တော့ရုပ်ကာယပိုင်းဆိုင်ရာကိုအမှန်တိုင်သိအောင်ကြိုးစားအထုတ်နေတဲ့သဘောကိုဒါကာယကတာတတိနောက်ခန္ဓာမှာထင်တဲ့တတိရှိရဲ့နော်အဲ့ဒီကာယကတာတတိဆိုတာတကယ်တမ်းကတော့အလွန်မြင့်မြတ်တဲ့အရာသာရှိတယ်လို့ဆိုရယ်ဘယ်လောက်ထိမြတ်စွာဘုရားဟောတာလဲဆိုတော့ဦးဇင်းတို့အင်္ဂုတ္တပါဠိတော်ဧကနိပ္ပတ်မှာဟောထားတာတခုရှိတယ်နော်ဩကာယကတာတတိကိုသုံးဆောင်ရတဲ့ပုဂ္ဂိုလ်ဒီမိမ္မာကိုသုံးဆောင်ရတာနဲ့အတူတူပဲလို့ဟောတယ်ကာယကတာတတိကိုမသုံးဆောင်ရသောပုဂ္ဂိုလ်ဒီမိမ္မာကိုမသုံးဆောင်ရတာနဲ့အတူတူပဲလို့ဟောတယ်ဒါကြောင့်ပြည့်တဲ့ဘုံတော်တို့သမေမွေးခြင်းစီရိလက်ဒီအစရှိတဲ့ဒီသုံးတဲ့တကွဋ္ဌာန်တရဲ့အပေါ်မှာဉာဏ်ဆုဆိုင်ပြီးတော့ပုဂ္ဂိုလ်တ attva ယောက်ျားမိန်းမဆိုတဲ့အမြင်ပြောက်အောင်ဒါဒီကွဋ္ဌာတဆိုတဲ့မတင့်တယ်တဲ့အစုဝေးတာရှိတယ်ဆိုတဲ့အမြင်ရောက်အောင်ကြိုးစားအထုတ်မကြည့်တယ်ဟုတ်လားကြည့်တယ်လေ။တော့မြတ်စွာဘုရားဟောထားတဲ့ကာယကတာတတိကိုသုံးဆောင်ရသောပုဂ္ဂိုလ်သည်နိဗ္ဗာန်ကိုသုံးဆောင်ရတာနဲ့အတူတူပဲဆိုတာကိုဘလောက်ထိနားလည်သွားတယ်သဘောပေါက်သွားတယ်ဆိုတာကိုစုံစမ်းရင်းနဲ့ပေါ့ဟုတ်လားအထုတ်ကြည့်တယ်ဟုတ်လားအထုတ်ကြည့်တယ်နော်အဲ့ဒါမြတ်စွာဘုရားကငါသားတော်ဒီကနေ့ကာယကတာတတိတိဟူသောဘောဇဉ်ကိုစားသုံးစေဦးဆိုတော့ဘာမှယူလာတာမရှိဘူးအဲ့တကယ်လို့ပြောမယ်ဆိုရင်တော့အဲ့ဒါဆွေတွေမျိုးတွေလည်းရှိတယ်အာကြည်ယူကြတဲ့လူတွေလည်းအများကြီးရှိတယ်နောက်လက်ကြီးလက်ငယ်တောင်းကြီးတောင်းငယ်နဲ့ထမ်းလာမယ်တိုက်လာမယ်လို့တောင်းဆိုတယ်ဒါပေမဲ့ဘယ်တကားတကမဟုတ်မှလည်းပြောတာမရှိဘူးအဲ့ဒီနေ့တနေ့ကိုရှင်ရဘူးလားဆွမ်းပြတ်တော်မူတယ်ဘာအားလားမမတုံးချောင်းဒါမျိုးသူ့မှာသိချင်းရတယ်ဆိုတာမရှိဘူးနော်အဲ့ဒါဦးဇင်းတို့ညနေခင်းထိသူစူးစမ်းအထုတ်တယ်ဘာမှမစားဘူးနော်ဟင်းအဲ့ဒါလိုစူးစမ်းအထုတ်ပြီးတော့ညနေခင်းရောက်တော့စိတ်ထဲကဘယ်လိုပေါက်လာလို့ဆိုတော့ငါရဲ့ဥပိ္ပစေရှာကအာနာပါနကမ္မထာကိုရှင်းပြရဟုလားအာနာပါနကမ္မထာကိုရှင်းပြရင်အလုံးမအကျိုးကြီးတယ်သူကကိုပြောသွားတယ်အဲ့ဒါအာနာပါနကမ္မထာကိုပြည့်ပြည့်စုံစုံရှင်းပြဖို့ရှင်းပြနေအဖကမဲတော်ကိုတောင်းပြီးတော့မေးရရင်တော့ကောင်းမင်းလို့ရှင်ရဦးလားအဲ့လိုစဉ်းစားဟုတ်လားအဲ့ဒါနဲ့သူထိုင်ရကထပ်ပြီးတော့မြတ်စွာဘုရားကြီးကိုသူကြားသွားတယ်ကိုရောက်တဲ့ခါကျတော့မြတ်စွာဘုရားကိုသူမေးတာပါပဲမြတ်စွာဘုရားအာနာပါနကမ္မထံကိုဘယ်လိုရှင်းပြလို့ရှိရင်အကျိုးတွေအများကြီးကြီးမှလဲအမှန်တော့အာနာပါနကမ္မထံရှင်းပြဖို့ရှင်းပြဒီကိုအဲ့ဒါဟောဖို့မြတ်စွာဘုရားကိုတောင်းပါတယ်အဲ့ဒီတော့မှမြတ်စွာဘုရားကဦးဇင်းတို့ဟောဘာဝနာနဲ့ဆိုင်တဲ့ဘုရားညာတရားနဲ့ဆိုင်တဲ့စကားကြီးအများကြီးပြောတယ်။အဲ့ဒါဦးဇင်းတို့အာမနာပါဏကမ္မထာစီမံမှုစီမံနည်းကိုဟိုးနောက်နားကြမှာပြောတယ်။အဲ့ဒီအာနာပါဏကမ္မထာမစီမံလေးခင်မှာနော်ဘာဝနာတရားနဲ့ပတ်သက်ပြီးတော့ဒီလိုအရေးအသွေးမျိုးရှိထားတဲ့နေဆိုတဲ့အတိတ်ကိုလည်းပြောရရောက်တယ်လို့ဦးဇင်းထင်ပါတယ်။ဟုတ်လား။အဲ့ဒီမှာဦးဇင်းတို့မြတ်စွာဘုရားဘာသာဟောလို့ဆိုတော့ပေးတဲ့ဘောင်သူတော်ကောင်းတို့မှတ်သားရလွယ်အောင်မတူရလေးတွေကိုစုပြီးတော့ဒါဦးဇင်းကပြောမယ်ဟုတ်လား။ဟုတ်ကောင်းထဲမှာရှင်းရှင်းလင်းလင်းတုတ်တက်တဲ့ပုဂ္ဂိုလ်နားလိုက်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကောင်းထဲမှာတော့အစအလယ်ဆုံးတာကိုကောင်းထဲမှာချုပ်ပုံပြီးတော့ဒါပါကိုပြောတာဆိုတာကိုနားလည်သွားရင်ပို့ပြီးတော့အရာသာရှိတယ်ပေါ့နော်အဲ့တော့ဦးဇင်းတို့မြတ်စွာဘုရားပထမပါဟောတော်ဆိုတော့ပထဝီအာဘောတေဇောဝါယောအာခာတနောက်တက်ကြီး၅ပါးရှိနော်ရုပ်တက်ကြီး၅ပါးပေါ့နော်အဲ့ဒါကိုဦးဇင်းတို့ဝိညာဏတက်တစ်မျိုးထည့်ပြီးတော့လေဒီဆိုတော့ဘုရားကြီးကတော့ဓာတ်6ပါးဆိုပြီးတော့သူအသေးစိတ်ရှုပ်ုံရှုနေကြီးကိုသူ့ရဲ့ကျင်းဟန်လေးထဲမှာရေးထားတာလေးအများကြီးရှိတယ်။အခုလောလောဆယ်မှာတော့နော်ရုပ်တက်၅ပါးပေါ့နော်ပထဝီအာဘောတေဇောဝါယောအာခာတဟုတ်လား
အဲ့ဒီယုဒ္ဓငါးပါးကိုမြတ်စွာဘုရားကအမှန်တိုင်းသိအောင်မြင်အောင်အရင်ကြိုးစားခိုင်းတယ်ဟုတ်လားအဲ့ဒါဦးဇင်းတို့ပထဝီတဲ့ပထဝီဆိုတာဒါမြေဓာတ်လို့အရင်များဖြင့်ဒကာတော်တို့ဦးဇင်းတို့နားလည်ထားကြတယ်ပေါ့နော်ခမာတဲ့သဘောအကျဉ်းချမ်းတဲ့သဘောနှုံညံ့တဲ့သဘောသဘောအနေနဲ့ပြောမယ်ဆိုရင်အဲ့ဒီသဘောတဘာဝပေါ့နော်ဒါပေမဲ့သူဟာပါလဲဆိုတော့မြေဓာတ်မဟာဘူကြီးလေးပါးထဲမှာအမာခံအထေခံနော်ပထဝီဓာတ်မြေဓာတ်အဲ့ဒီမှာမြတ်စွာဘုရားဘာဟောလို့ဆိုတော့ရဟုလားတဲ့ပထဝီဓာတ်ဆိုတာအစ္ဆတတန်တမှာလည်းရှိတယ်ဗေဒတန်တမှာလည်းရှိတယ်တဲ့ဆိုလိုတာကအစ္ဆတတန်ဆိုတာကိုယ်ခန္ဓာကိုပြောတာကိုယ်ခန္ဓာမှာလည်းပဲပထဝီဓာတ်သဘောရှိတယ်ဟုတ်လားဒီအဲ့လိုပဲပြင်ပမှာလည်းပဲပထဝီဓာတ်ဆိုတာရှိတယ်တဲ့အဲ့ဒီအစ္ဆတပထဝီပဲဖြစ်ဖြစ်ဗေဒပထဝီပဲဖြစ်ဖြစ်အဲ့ဒီပထဝီတွေရဲ့အပေါ်မှာအမှန်တိုင်းမြင်ဖို့လိုတယ်ပေါ့အဲ့မှာဦးရှင်တို့အစ္ဆတပထဝီဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုဟောလို့ဆိုတော့အစ္ဆတဒီခန္ဓာမှာပထဝီတက်လွန်ကဲတဲ့ကုဋ္ဌာတ္တကြီးကိုမြတ်စွာဘုရားထုတ်ပြတယ်။စံပင်ဝိညာဉ်ခြေလေးလက်တီသွားအရေးအတာအကျော်အရေးဆိုတာကယူရှိကြတဲ့အရေးကိုပြောတာမဟုတ်တော့အပေါ်ကဖုံးထားတဲ့အရေးကိုပြောတာအရေးလူအရေးပါကိုပြောတာနော်။အေးအရေးအတာအကျော်အယိုးရိုးတဲ့ခြင်းဒီအညို့နှလုံးအသေးအမြည်အဖြစ်အဆုပ်ဥမဥလေးအစာလေးအစာဟောင်းဆိုပြီးတော့ဒါပထူရီတက်လွန်ကဲတဲ့ကုဋ္ဌာတ္တတွေဟုတ်လားအဲ့ဒါပထူရီတက်လွန်ကဲတဲ့ကုဋ္ဌာတ္တပဲတဲ့အဲ့ဒီပထူရီတက်တည်းရဲ့အပေါ်မှာနေဓမ္မမနေသောဟမသမိနာမေသောအတ္တာအေးဒီမှာဦးဇင်းတို့ပြောရင်းနဲ့အခုဦးဇင်းတခုမေ့ခဲ့တယ်ဆိုတာအခုမှမှန်ရတယ်သောတော်ကမြတ်စွာဘုရားကဆုံးလန်သွားတော့ကစိတ်သားရဘူးလားယုံတရားရဲ့ပုံမှာဒီလိုရှုရမယ်လို့ဟောတာမှတ်မိတယ်နော်အေးအဲ့ဒါလို့ဟောတော့ရဟုလားကမြတ်စွာဘုရားကိုပြန်မေးသေးတယ်မြတ်စွာဘုရားတဲ့ယုံတရားရဲ့အပေါ်မှာကအဲ့ဒါလို့ရှုရမှာလားဗျာအဲ့တော့မြတ်စွာဘုရားကမဟုတ်ဘူးတဲ့ယုံတရားတစ်မျိုးလေးရဲ့အပေါ်မှာအဲ့ဒါလို့ရှုရမှာမဟုတ်ခံစားချက်အမျိုးမျိုးဖြစ်တဲ့ဝေဒနာခန္ဓာရဲ့အပေါ်မှာလည်းပဲငါဥစ္စာမဟုတ်ငါမဟုတ်ငါအတ္တမဟုတ်လို့ရှုရတယ်နောက်တင်ပြခန္ဓာရဲ့အပေါ်မှာလည်းအဲ့ဒီလိုပဲရှုရမယ်နောက်သင်္ခါရခန္ဓာနောက်ဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးလို့အဲ့ဒီမှာဟောလေးတယ်အဲ့ဒါကျန်နေရစ်တယ်နော်အေးဒါအဲ့ဒါထားလိုက်တော့အဲ့တော့ဦးဇင်းတို့ခုမှကိုပြောနေတော့ပထဝီဓာတ်ကိုပြောနေတယ်ပထဝီဓာတ်ကပထဝီဓာတ်လွန်ကဲတဲ့ကုဋ္ဌာတ္တကိုထုတ်ဖို့ပြပြီးတော့အဲ့ဒီပထဝီဓာတ်လွန်ကဲတဲ့အုပ်စုတွေရဲ့အပေါ်မှာလည်းပဲဒါဟာငါဥစ္စာမဟုတ်ဘူးငါမဟုတ်ဘူးငါအတ္တမဟုတ်ဘူးလို့အမှန်ကန်မြင်အောင်ယူဆအားထုတ်ရမယ်ဒီနေရာမှာမြတ်စွာဘုရားတခုပြောတာလေးစိတ်ဝင်စားကြကောင်းတယ်အဲ့ဒါပါလို့ဆိုတော့ပြင်ပဗဟိတမှာလည်းပထဝီဓာတ်တွေရှိတယ်တဲ့ပထဝီသဘောတွေရှိတယ်အစ္ဆတမှာဖြစ်တဲ့ပထဝီဟာလည်းပထဝီပါပဲတဲ့အပြင်ဘက်မှာဖြစ်တဲ့ပထဝီဟာလည်းပထဝီပါပဲတဲ့အတူတူပဲဆိုတာကိုဒကာမတို့ဦးဇင်းတို့เนาะနှိုင်းရှင်ပြီးတော့ကုခန္ဓာရဲ့အပေါ်မှာဆွဲလန်းမှုနေအောင်ဆွဲလန်းမှုကိုလျှော့ချတဲ့နေရာမှာဒီနည်းလေးကအလွန်အသုံးပြန်တယ်လို့ဦးဇင်းထင်တယ်ဟုတ်လားပြင်ဘက်မှာရှိတဲ့ပထဝီတွေရှိဘူးလားအာရေမြေတောတောင်တစ်ပင်เนาะအရာဝတ္ထုတွေလားပထဝီတွေအများကြီးရှိဘူးလားရှိတာပေါ့အေးအဲ့ဒီပထဝီဓာတ်နဲ့ဒီမှာအတွင်းမှာငါငါငါလို့တိတ်ပိတ်ထားတယ်ဆွဲထင်ထားတယ်เนาะပထဝီဓာတ်ရှိဘူးလားရှိတယ်အဲ့ဒီပထဝီလည်းပထဝီပဲဒီပထဝီလည်းပထဝီပဲပထဝီဓာတ်သာအတူတူပဲလို့မြတ်စွာဘုရားဟောတယ်ဟုတ်လားဒါကြောင့်ဒီသဘောတရားကတော့အဲ့ဒါကိုနှိုင်းရှင်ပြီးတော့စဉ်းစားရမယ်เนาะအဲ့လိုဆိုလို့ရှိရင်ကိုကိုကိုရဲ့အပေါ်မှာဆွဲလန်းမှုဟာညှော်နေသွားတဲ့အကြောင်းရှိဘူးလားညှော်နေသွားတဲ့အကြောင်းရှိတယ်ဟုတ်လားငါဆွဲတော့အနေဆုံးနေမှာပေါ့ဟုတ်လားအေးနောက်ဦးဇင်းတို့ဒါပထဝီနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတာနောက်ပြီးတော့ပထဝီအာဘောတယ်ဟုတ်လားဒီအာဘောဆိုတာကယူရှိတဲ့သဘောဟုတ်လားအေးယူရှိတဲ့သဘောဆိုတာအတွင်းမှာလည်းပဲအာဘောဓာတ်အမျိုးမျိုးရှိတယ်အပြင်မှာလည်းပဲရေဓာတ်တွေအမျိုးမျိုးရှိတယ်အတွင်းမှာရှိတဲ့ရေဓာတ်ဟာလည်းရေဓာတ်ပဲအပြင်မှာရှိတဲ့ရေဓာတ်ဟာလည်းရေဓာတ်ပဲအဲ့တော့အတွင်းမှာဦးဇင်းတို့ရေဓာတ်လွန်ခဲ့တဲ့အရာတွေကဘာတွေလို့ဆိုတော့တီးကြီးတလိပြီးတွေးချွေးအစီကဲမျက်ရည်အစီကြီးတွေးနှံအစီချင်းကဲအဲ့ဒါဦးဇင်းတို့အဘောဓာတ်လွန်ခဲ့တဲ့ကုဋ္ဌာတ္တလေးပေါ့နော်အဲ့ဒီအဘောဓာတ်လွန်ခဲ့တဲ့ကုဋ္ဌာတ္တလေးကိုဉာဏ်နဲ့ဆူဆိုင်ပြီးတော့ဒီသဘာဝတွေဟာလည်းပဲငါဥစ္စာမဟုတ်ဘူးငါမဟုတ်ဘူးငါအတ္တမဟုတ်တာဟာအကြောင်းရှိလို့ဖြစ်ပေါ်နေတဲ့သဘာဝတရားကြီးလို့အဲ့လိုအမှန်တိုင်းနားလည်ရမယ်ဟုတ်လားပြီးတော့တစ်ချက်စဉ်းစားရမှာကဒီငါလို့ဆွဲလန်းပြီးတော့နေတဲ့ခန္ဓာမှာရှိနေတဲ့အာဘောဓာတ်ယူစီးခြင်းသဘောနဲ့ပြင်မှမှာရှိနေတဲ့ရေအမျိုးမျိုးဟာတကယ်တမ်းကတော့ယူစီးတဲ့သဘောအာဘောဓာတ်ချင်းမတူဘူးလားတူတယ်
No, karena mah, ini kita dah lalu dulu. Di mana abadat di lari kita masih diri, no? Di abadat masih. Tapi longgir lah, tensya lah. Mereka suap dia hari lalu suya masuk. Hula, di tak ujian lo abadat kok. Berdui abah biru balik. Dijo, no dijo sura media kok. No, ada ujian lo media sura yang pada biru. Nampu dia ini tu kok. No abu ini sura kat tua. No, bula umat dijo lo korang. Oh, ini lah ujian dijo lo korang. No abu kama lawan abu ini kan? Lawan apa? Di ni abu dia ini sura kan? Bukan jauh kedai. Masa dah cek pura ni naik saya, aku pun ini dah sudah, ini pun juga tengah tua lah. Tukar tu pura ni tu ye, oh dua ini, sengaja pura. Di lo naik sen lo, oh jauh ni aku lah, jangan. Ada ujian lo di pura tu boh, di soha, karena malay sihir, jemai malay sihir, dan mizat tu boh, jemai malay sihir lah, sihir. Jemai kan mih ada mih le, jemai kan abu dah halai le, mih le, dulu le abu dah cek dulu le boh, hula. Ada mah ujian tu, di kalau masih dan bila tu boleh pada bila ni sahaja kalau ada sih jual apa, tak ujian tu, oh di kalau aku, no, oh si dan lah tiga orang supiro, jenis orang lawan ni, no tiga orang demi usir, hula, tiga orang demi usir, no, tapi tu ujian tu dah tiga orang supaya kalau aku yang cara nara kama, pula lawan ni bila demi usir, hula, tapi tu ujian tu masuk ke tiga orang supaya di sahaja cipta tuan sihir, wan milu jaya maju, timi wang sihula, ada ujian lo benda bawang terang lo, ada lo kan nama, lo di abuja dia, dengan sanjinya tamu di mana mula, di mana no abuja sihir, eh di abuja halve abuja hove, jema masih de abuja dia le abuve, paman curi lo jodoh, naya, ada lo naishen biru dariu. Ngausam hobu, ngama hobu, ngadam hobu, nida mama, nida hamadmi, namido ada. Di situ juga ro, dekat itu bapu dulu ya, ada jika tu je, hula. Di, bila ujian lupa ro, wajo. Di ni mah wajo jalan, izada wajo sih le, bila wajo sih le. Izada wajo sudah nampak terbiro. Ujian lo, lo liga le, dekat nama amiu sih lah, hula. Liga ka amiu sih lah, no? Di liga amiu le mah. Ujian tu, diwamai tema le diri sih deh, uri tema le diri sih deh, hula. Aku tanda wajor deh, kusi dah wajor deh. Ujian tu balik, tahun ni deh, nak jom esok jom lu jamal deh. Enggak mengandu tari wajor deh. Di kana aku enggak jinge aku, tu siapa lu jam, siapa ni deh, di sura deh, mesti hula, sih deh, no. Na udin kemar wajor deh, apa dia lah deh, di lu kali dia lah mesti hula, sih deh. Na aku sumpah ni deh, ada kemar wajor deh, sih deh. Biar ujian lo ada apa ada, wanda terde di lewam siula, sih ya. Di lidi halve, lidi apa? Jemur mata ikan di lidi halve, lidi apa? Tahu dulu baru, tahu bawa on, nane buldoi. Hula, hari lo nane biar di lidi ya apa ma? Jadi lo ngau sama bunga, bunga ada buku lo, mata ini mesulusi, no? Di lidi ya apa ma? Ujian lo nyingwe ada bopsi me, tapi mukin ada bopsi me bo. Tak tahu tu orang berdui apa di so di tu hari dia malah berdui hobi macam apa biasa. Emang ada yang tiada solusi. Dah aku nyiwe dah tu. Macam mana mungkin dah tu hati dah bau sedih tu. Hola, ada ujian tu lima siapa? No, nabi orang so agata. No agata suraga. No hendam je. Aja apa? No yicu lu meyare aja. Lu meyare suraga kalau nale lu yang lu biar. Hola agata sura. Hendam je. Aja apa sura? Dugu bama yicu lu. Meyah. Di kan aku malam ni agak ada nyari sih. No nabau, no kambau, besar bau, sahara, wenai bau, nirai bau, terjare bau, masih hula sih. Kalau webnya macam malam ni, no agak ada helm je. Aja abau, jece lumiyah agak ada nyari sih hula sih. Eri agak ada jago lewe. Di kalau malu punya no, no aman yang dia jago lewe. Soalnya naik naik. Hula. Tapi di agak ada jaya abau malam ni, aman yang ni oh. จุดใดอ่ะเองเท่าไหร่โอ้ยาบ้าพี่ที่อากาศดาวลุลียันที่บีโรสินาพิเคเนาะเทียนชาชีเลยสุริยารีโวเวโอ้อากาศดาวเทียนชาชีเลยลูดออกมาจะชัวร์เทียนยามาเทียนไม่บอกเท่าไหร่กูพอได้เนาะอากาศดาวเทียนยาบ้ามาอาวุธสามหูหูงามหูหูงาอาดามหูหูอิจฉาอากาศดาวเนี่ยไม่ได้อากาศดาวจุดดูเวสุราโอ้ยมีอย่างเชี่ยเท่าไหร่แต่เราเนี่ยเราเชี่ย Tayar bermain ini sih, soalnya mungkin sih di zaman sila.
ဟုတ်လားအဲ့တော့ဦးဇင်းတို့ကျုပ်တတ်တဲ့မျိုးလေငါမျိုးပထဝီအဘောတင်းသောဝါယောအာသာတအဲ့ဒီမှာမြတ်စွာဘုရားကဗာဆက်ပြီးတော့ဆရာဟုလာကိုပြောပြလို့ဆိုတော့ဘုရင်တို့တာတိဘာဝလက္ခဏာနဲ့ပြည့်စုံစေဖို့တဲ့နော်ဘာပြောလို့ဆိုတော့ဇာဟုလားပထဝီသမယာဟုလားဘာဝနာဘာဝဟိတဲ့ဇာဟုလားမြည်ကြီးနဲ့တူအောင်ဘာဝနာတရားကိုသင်ပွားများရမယ်တဲ့ ကိုယ့်ရဲ့စိတ်ဓာတ်တွေကိုမြည်ကြီးနဲ့တူအောင်ဘာဝနာတရားကိုသင်ပွားများရမယ်တဲ့အဲ့ဒါကဘာကိုဆိုလိုတာလို့ဆိုတော့တဲ့ဥပမာတဲ့ဒီမြည်ကြီးဟာဒီမြည်ကြီးပေါ်ကိုတစုံတရာသုံးပုဂ္ဂိုလ်ကစင်ကြယ်တာတွေကိုပဲတုံချတုံချမစင်ကြယ်တာတွေမတန့်ရှင်းတာတွေကိုပဲတုံချတုံချဒီမြည်ကြီးကဆန့်ကျင်ကပ်ကွက်တဲ့သဘောလည်းမရှိဘူးနှစ်သက်လိုက်သေးတဲ့သဘောလည်းမရှိဘူးမြည်ကြီးမှာတုံလုံးမ
ဒီမြေကြီးဟာတုံလုံးကိုကျင်းတယ်တုံ့ပြန်မှုကျင်းတယ်အဲ့လိုပဲမြေကြီးနဲ့တူတဲ့စိတ်ဖြစ်အောင်ဘာဝနာတရားကိုသင်ပေါ်များမယ်ဆိုလို့ရှိရင်နော်နှစ်သက်ဖွယ်အာယုံကပဲဖြစ်ဖြစ်မနှစ်သက်ဖွယ်အာယုံကပဲဖြစ်ဖြစ်သင်ကိုတုံလုံးချောက်ချားတော့သင်ရဲ့စိတ်ကိုသင်ကျုံယုံနေပြီးတော့ဒီမှာမဟုတ်ဘူးလေနော်ဆိုလိုတာကလောဘဖြစ်เสียအာယုံနဲ့တွဲလို့လည်းပဲသင်လောဘဖြစ်မှာမဟုတ်
ဒီမဟာယာဝုမြေကြီးနဲ့တူအောင်သာကြိုးစားနိုင်မယ်ဆိုလို့ရှိရင်ဟိုဒါလွယ်တဲ့ကိစ္စတွေကိုပြောနေတာတော့မဟုတ်ပါဘူးဟုတ်လားတိုးတော့ပေးတဲ့ဘောင်တရားတော်တို့ဒီလိုဒီသနာတွေကိုကြားရတဲ့အခါမှာစိတ်ထဲမှာတော့အောက်ဖြစ်တာတော့အမှန်ပဲဟုတ်လားအဲ့ဒီလိုလေးတခဏမြဝင်စားကြည့်မယ်ဆိုရင်တော့စိတ်ထဲမှာဝင်စားကြည့်တာပေါ့ဟုတ်လားဒါလေးကိုစိတ်ကူးကြည့်တာကိုပြောတာပါဝင်စားကြည့်တယ်ဆ
ဒီမှာဟာယာဟုတ်နော်ရှင်နဲ့တူတယ်ဘာဝနာတရားတွေပုံမှန်နားလည်ဖို့ကြီးကြီးမားမားဖြစ်အောင်ကြိုးစားပြီးတော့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 ဖြစ်အောင်လောဘနဲ့လည်းမတုံလို့ရအောင်ဒေါသနဲ့လည်းမတုံလို့ရအောင်ငါကြိုးစားမယ်ဆိုလို့ရှိရင်နောက်ထိုက်တဲ့တည်ငြိမ်မှုရင့်ကျက်မှုလို့မရနိုင်ဘူးလားရနိုင်တယ်ဒါကြောင့်ဦးဇင်းတို့ကဘတူဝီနော်ဘတူဝီတမယေကြီးနဲ့တူအောင်ကြိုးစားရမယ်ဟုတ်လားနောက်ပြီးတော့ဦးဇင်
ာဖြစ်အောင်ကြိုးစားရတယ်။အဲ့ဒါကျတော့ဘာလို့ပြောလို့ဆိုတော့ရေဟာစင်ကြယ်တာကိုလည်းရှိတယ်မစင်ကြယ်တာကိုလည်းရှိတယ်။စင်ကြယ်တာကိုပဲရှိလို့ပဲဖြစ်ဖြစ်မစင်ကြယ်တာကိုပဲရှိလို့ပဲဖြစ်ဖြစ်ဒီရေမှာဆက်စုပ်တဲ့သဘောရင်းချတဲ့သဘောဖြစ်တယ်ဆိုတာမရှိဘူး။ဟုတ်လား။အဲ့ဒါလိုပဲဆိုလိုချက်ကလေးကြီးကတော့အတူတူပါပဲ။ဟုတ်လား။ကိုယ့်ရဲ့ရှိကိုနော်မြင်လို့ပဲအာယုံမဖြစ်ဖြစ်မမြင်လို့ပဲအာယုံမဖြစ်ဖြစ်ဘယ်အာယုံကမှကိုယ့်ရဲ့စိတ်ကိုတုံ့လို့ချောက်ချသွားအောင်မလုပ်နိုင်ဘူးကိုယ့်ရဲ့စိတ်ဘာဝနာတရားကိုရည်နဲ့တူအောင်ကြိုးစားအထောက်ရမယ်လို့မြတ်စွာဘုရားတိုက်တော်နော်ပထဝီအာဝေါတေဇောဟောမီးနဲ့တူတဲ့စိတ်ရှိအောင်ကြိုးစားရမယ်တဲ့မီးနဲ့တူအောင်ဘာဝနာတရားကိုပေါင်းရရတယ်မီးဟာဘာလို့ပဲရှုလိုက်ရှုလိုက်တန်ရှင်းလာရှုလဲတူလောင်မယ်မတန်ရှင်းလာရှုလဲတူလောင်မယ်သူ့မှာမျက်နှာချင်းငယ်ရွေးတာမရှိဘူးဘာလို့မှသူဟာဟိုတညီတညာတယ်တသဘောတည်းထားတယ်ဆိုတဲ့အတိပဲပေါ့ဟုတ်လားအဲ့လိုပဲတခါတမတို့ဘုရင်တို့ရေကိုယ့်ရဲ့စိတ်ကိုလည်းပဲမချစ်စရာနဲ့ပြုလို့ချစ်သွားလဲဆိုလို့ရှိရင်ဒါတုံ့လုပ်တဲ့သဘောသဘောတဘောတည်းမထားနိုင်ဘူးဘာလို့ဆိုမိုးစရာနဲ့တွေ့ရင်မိုးဥမှဘူးဟုတ်ရဲ့လားအေးအဲ့လိုမျိုးတခါတမတို့ဘုရင်တို့ရေဘာဝနာတရားကိုမီးနဲ့တူအောင်ကျင့်ရမယ်လို့မြတ်စွာဘုရားဟောတယ်နောက်ပြီးတော့လေနဲ့တူအောင်ကျင့်ရမယ်ဝါယောတမအရာဟုလားဘာဝနာဘာဝဟိနော်လေနဲ့တူအောင်ဘာဝနာတရားကိုကျင့်ရလေဟာမစင်ကြယ်တာကိုလည်းတိုက်ခတ်တယ်စင်ကြယ်တာကိုလည်းတိုက်ခတ်တယ်ဘယ်ကြောင့်ဒီကြောင့်ကြားသွားသွားသူကတော့ပုံမှန်ပါပဲဟုတ်လားသူ့မှာအာအိဇာကျော်အိဇာကျမှာသွားတိုက်ခတ်ရတယ်လို့သူ့မှာအဲ့လိုထည့်ခဲ့တဲ့သဘောမရှိဘူးဟုတ်လားအဲ့လိုပဲဒီကမှာတော့ဦးရှင်တို့တွေကိုယ့်ရဲ့စိတ်ကိုအလွန်မှတည်ငြိမ်မှုရှိအောင်တော့ဓာတိဘာဝလက္ခဏာလို့စာအတော့သုံးတယ်ပေါ့နော်ဒါကတော့ယန္တာအရှင်မြတ်များမှာတော့တော့ယာနုကြီးရတာပေါ့ဒါကတော့တို့ဥရှင်တို့ကုထုရှင်တွေကတော့နော်ယာနုကြီးနေပါမရဘူးလို့ဆိုကြပါဆိုဟုတ်လားဒါပေမဲ့ဓာတိတွေကိုကိုယ်ကစဉ်းစားမယ်ဆိုရင်စဉ်းစားတဲ့အခိုက်အတန့်မှာတော့မြင့်မြတ်တဲ့စိတ်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဟိုအ ਨੇ ဆုံးအဲ့လောက်လေးတော့ဥရှင်တို့ကရည်ရွယ်ပါလေဟုတ်လားအေးနောက်ဥရှင်တို့အာကာသနော်အာကာသမှာဘာမှတီးရမရှိသလိုကိုယ့်ရဲ့စိတ်ကိုမြင်လို့ဝင်ရအာယုံမမြင်လို့ဝင်ရအာယုံကဘာမှတုံ့လို့ချောက်ချသွားအောင်မလုပ်နိုင်အောင်ကြိုးစားရမယ်ဆိုပြီးတော့အကတ္တနဲ့တူတဲ့စိတ်ဟောအကတ္တနဲ့တူအောင်ဘာဝနာတရားကိုပွားများရမယ်လို့အဲ့ဒီမှာမြတ်စွာဘုရားဟောတယ်နော်ဒါကြောင့်ဒီသဘောတရားတို့ဒီအချက်လေးတွေဟာစဉ်းစားရမှာမကောင်းဘူးလားစဉ်းစားရတာကောင်းတယ်ဘဝမှာ
no? Kau mesti ayam ni, kau mesti ayam ni sana, sambo miam. Hula, miam apa sih nak dekat malu tinu di dekat. Makau ni ayam ni solusian, tapi dia sesuatu yang berdua, macam lu hubo, cawjian, hula. Tapi kau mesti ayam alam, kau ni sana ni apa sih ada nale bulu le. Tetapi yudi apa, tetapi yudi sura apa. Kau kata ti milih biru, memang kagak ti orang yang yang siapa yang malu naik musuhnya no. Makau ni ayam gama, broda dia ni nak kau ni sana mahu. Kau ni ayam alam, soalan mu memang muri kau pisah biru. Nasib tu emang soalan ni esok dia puri kau pisah biru juga le, ni sana apa. Kau dah mula. Ini dah lama dah mula dalam tu kerja malu. Juga pusu le tu jago kebalai. Kau ni lah. Agak tu malu. Kau ni ada tui, makau ni ada tui. Tahu kau kan tinjau musim, no apsi mangu tu naik bulu lewo, apsi mangga barang solo, anda izah juga anda dah le, no ngau zamu bu ngau mau bu ngau ada mau bu berdeh naga, kau na dui lewe, ngau zamu ngau mau ngau ada mau, makau na dui lewe, ngau zamu ngau mau ngau ada mau, no dah tu biro ujian lo, sih sih nene lo buku jua no, kau na lewe, pisong cungjang tua lewa le. Makaunan ini, pisau cumbang dora bade. Tergerak malu. Eri anissa aku niemah dani. Nongah usah mahu, ngah mahu, ngah ada mahu curang aku biro siapa mahu, no? Tanya pindah bantu orang lu. Tilo, petui awal tizo wajo agata. Di dalam jiwanya tu le bawa nanti apa sih? Cuma atau yang ni, nyesuai dia tidur ni. Atau tidur biro, masa biro nyesuai dia masih dia nong sura. No bawa nanti aku cuma atau tempo gulai. Tenyapnya dulu kaji masjid dan ditanya lepo gulai, no, macam mau mesti yang macam mawanya yang macam ni, bawa nadi hari tu sebilok jual, luar luar, hula, ada bawa orang jual macam tu, semawi hari nadi hari lewai, atuwa bawa nadi, desa bawa nadi, cawio, no, mana dia ni orang yang ada kahwin dia kumadi kahwin sajola, no, semawi hari nadi hari lewai. Aduba bawa naie, desa bawa naie. Eri ni amat jora di kuga. Semua nadi agam na bahai. Alah baru sura. Beo bawa nadi a uju dalu sih. Belu uju jitu yang sura ni bu. Dekaran naik sih biromnya suami agio tola. Hula. Cita ya hula ane. Mita bawa na bu bawanya bahai. Mita bawa na bu bawanya mesuru sih. Jabara sura. Doa kata ya sih ku desa mama hupuli. Oh. Sulu dalam jeda aji mem jeda bawa na bawa mem sulu sih doa yang nisya cint jangan dibijo tetapi aja memu, oh ya lah. Dalam jeda sura balik jeda bawa doa lo alung dijam jeda bawa jeda sura tadawari yang kau jujur nahu lula resi, oh lah. Kau ni naik sama biro, oh ngah biar kini ni, macam aji kau ni, nolong si wanita ni ni. Aduh, kalau cakap tentang wali, kalau beliau kini nyalim, macam aye kau ni nyalim, si cina ni nyalim, kalau si wanita ni nyalim, kalau cakap tentang wali, lulan tangga ni, tentang wa alu lulan tangga ni, di kau ni cina aku, siapa siapa sih, lu siapa, niu beliau, no? Tetapi wanita tu ni aku cina beliau cina bapa, kau ni cina bapa, belakang kau ni cina lu suruh, kau cina belakang tu apa sih, kerja, macam aye berapa berapa. Masih wajib berkahwin cipta, tidak namu berkahwin cipta. Hula, aku lalu jahat ini. Kau ni nalar kau doa jahat ini, cina ni nalar, cina doa jahat ini, cina ini cipta. Betul tu aku mahu biro, macam ni. Kalau betul hari ini aku mahu, kau ni tanya biro. Kau dah dia ni si, di si ni ya. Lama ni ni dah tahu, ini dah tahu, nanti ni dah tahu siapa. Kalau si aku, tak cipta ni lepas awak, jualan ni aku. Kalau jualan ni mahu jenuh, tidak dah. Pinjam pun, no? Di tadawan itu tu pinjam, mana tadawan sekarang tu dekat sih lah, bawa yudan ada bersih lah. Tapi dia dah buat soal tadawan, oh yudan ada go, enam kilo, ayam yudan go, no? Tadap pinjam go, ayam yudan, no? Berjuang nama si, hutan mana, no? Eh, ada lom juga tadawan dia go mah, siapa dia ni si? Macam si dia ni si, orang lomai suruh si, cik ni si yang si dua dah go, macam ni dah go, di dua dah ni, tu si dia ni, mana dia go? Lagi ia koma, no kau nari boleh berminyak dalam ni. Kami dah aji yang kau nari minyak dalam tu. Kau nari boleh minyak mana pun kita dah jangan dulu kuku kita. Tapi lagi kalau ujian tu, lagi kalau kau nari ji, duri kalau kau nari ji jero mahal. No duri alu mesudah ni, tiap tiap si mahal.
con này mà con này trong đêm mình hiểu lắm trong đêm này đấy đó là con này đi của cô và nã liền của duy trì bây giờ nhìn đâu cô tin là cô trở đấy mà con này là tao bao hoa vì tao bao nhiêu tiền tao bao hoa từ từ cô mà con này tao bao đi xin đi làm vậy tao bao cô ăn tiền luôn thì mà con này gì của tôi bây giờ mồ mẹ cho nên nó nhẹ nó mồ này của mẹ xin có được không là ở xin nó để xin làm à thấy yêu mà con nhà con nào sụp bị rồi xích đồ này đồ này về anh đừng vào con làm mà hậu bà mà ở chỗ vào rồi thu đồ làm gì u biết gì về trên này là trong gì đấy nó ta trong biết là con được con đâu mà con nào cũng ná lên u bị bị rồi con nào đi u chỉ bị rồi như là gì làm sao chiu ra này muốn làm chiu ra này anh luôn như là sao chiu ra mấy số lối gì nhớ cho nhà chiu ra này nó cha bà nó số này đồ ta trong bên mang này tao xích thế mà mấy gì anh luôn sáng nào thì tao biết rồi เนาะแต่อย่างนี้ล่ะภาวนาก็ปวงญาณบุญดูล่ะครับหลุดเลยอะแล้วอุจิโนดีเจตนามาซิวนาเนี่ยก็นะภาวนาเนี่ยช่องอยู่ขอได้เนี่ยมันเยอะสว่าเนี่ยตู้เย่ภาวนาเนี่ยอโจจีซูโหตะคาละရှင်ด้วยไปแล้วเจอตัวล่ะมิตรตาของบวงญาณเนี่ยอย่าบาละกินจอกละแตนเลยเปล่าเนาะแล้วอุจิโนมิตรตาพี่แล้วก็ဖြစ်กรุณาเตียกรุณาเตียกรุณาภาวนาก็ปวงญาณเลยส่วนเนาะวิเหตนาโซเนี่ยตุ๊ญญะโหสิ้นเยจีโหเนี่ยยินเสียจีนเนี่ย ဒီတရားစုသင်ပြသွားမယ်ဒီနေ့မှာဦးဇင်းတို့ကရုဏာတရားဆိုတာလည်းပဲအကျဉ်းမြန်ဖြစ်တော့ပေးတယ်လို့သိပြီးသားပါတတ္တဝါတွေရဲ့ပုံမှာเนาะတနာကျင်တာလည်းစိတ်တည်တည်ပြောရရင်ဒုက္ခရောက်နေတယ်ဆိုရင်အဲ့ဒီဒုက္ခကလွတ်သွားစေခြင်းလည်းပေါ့ဒုက္ခမတွေ့စေခြင်းဘူးတွေ့ကြုံနေရတဲ့ဒုက္ခတွေကအများဆုံးလွတ်မြောက်သွားပါစေဒီဒုက္ခကြီးဒုက္ခသားနေရတာကိုကိုခံစားနေရတဲ့ခဲ့လို့ပေါ့စိတ်ထ
ဟုတ်လားအေးကရုဏာတရားတနာကျင်လာတဲ့စိတ်ဆိုတာတကယ်တမ်းကတရားမလို့ရှင်တို့သူကလည်းပဲထိုက်တလောက်တော့ခက်ခဲတဲ့သဘောရှိတယ်ဖြစ်ခွရအောင်ပြောတာပါများသောအားဖြင့်တရားမလို့ရှင်တို့အလွန်ဒုက္ခရောက်နေတဲ့တရားကိုတွေ့ရင်တော့တနာကျင်လာတဲ့စိတ်ဖြစ်ရတာလွယ်ကူရှိတယ်ပေါ့တာမန်အားဖြင့်တာမန်လူတွေမှာဒုက္ခရောက်နေတဲ့တရားကိုတွေ့ရင်တနာတဲ့စိတ်ကတော့ဖြစ်ကြတာများပါတယ်ဟုတ်လားဒါပေမဲ့ခက်ခဲနေတာကဘာလို့ဆိုတော့ကိုယ်စိတ်ထဲမှာတနာတရားမဟုတ်ဘူးလို့မြင်ထားတဲ့ပုဂ္ဂိုလ်ရဲ့ပုံမှာတော့ကရုဏာဖြစ်ဖို့တော်တော်ခက်တယ်။အထူးသဖြင့်တော့မကောင်းတာတွေလုပ်တဲ့ယုံမာတဲ့ပက်ဆက်တဲ့ဆိုတဲ့လူတွေရဲ့ပုံမှာတော့ကရုဏာဖြစ်ဖို့နေနေသားသာတော့မုန်းပြီးတဲ့စိတ်တွေမဖြစ်အောင်ကိုယ်ပဲအတော်ကြိုးစားရမယ်။ဟုတ်တယ်ပေါ့လား။အဲ့တော့တကယ်တမ်းကတော့အဲ့ဒီတတ္တဝါရဲ့ပုံမှာလည်းပဲကရုဏာဖြစ်အောင်ကြိုးစားရမယ်။အဲ့လိုကြိုးစားဖို့ကြိုးစားနည်းတွေကိုရက်ကနေထဲမှာမြတ်စွာဘုရားအပြည့်အစုံဟောထားတာပဲ။ဒါဆိုကြပါစို့။မကောင်းတဲ့လူတွေ၊ယုံမာတဲ့လူတွေ၊ကြမ်းတမ်းတဲ့လူတွေဒီလိုလူတွေရဲ့ပုံမှာတနာကျင်လာတဲ့စိတ်ဖြစ်အောင်ဘယ်လိုလုပ်ရမလဲ။တာမန်အဖြစ်တော့တနာကျင်လာတဲ့စိတ်ဖြစ်ဖို့ဆိုတာတော်တော်မလွယ်ပါဘူး။ဟုတ်လား။နောက်အဲ့လိုမကောင်းတဲ့လူတွေလူတွေကကြီးပွားနေသေးတယ်၊အချင်းပြေးနေသေးတယ်ဆိုရင်ပူပြီးတော့တနာကျင်လာတဲ့စိတ်ဖြစ်ဖို့ခရင်သွားပြန်ရော။ဟုတ်လား။အေးအဲ့လိုဆိုရင်ဘယ်လိုစဉ်းစားရမလို့လဲ။ဆိုကြပါစို့။အရာဆုံးမှုတစ်ခုအမြင့်ထန်တဲ့လုံကျူးပြီးတော့လုံးလုံးစင်အောင်မခံရသေးလို့တတောင်တတာရှင်ရတာလာရှိနေတော်လည်းပဲအဖန်ခံရတဲ့အခါမှာငါရာဇဝတ္ထပြည့်တဲ့အခါမှာသူဟာအကြီးကျယ်ဒုက္ခရောက်ဆရာအကြောင်းရှိဦးလားရှိတယ်။အဲ့လိုပဲလူတိုင်းမှုတွေနဲ့မကောင်းညာတဲ့တတ္တဝါတွေဟာလုံးလုံးစီအဲ့ဒီဒုစိုက်တရားကံတရားတွေရဲ့အကျိုးပေးကိုမခံရသေးခင်မှာချမ်းသာတယ်လို့လို့တော့ရှိနေတာပေါ့ဟုတ်လား။ဒါပေမဲ့ဒီကံရဲ့အကျိုးပေးကလွတ်ဖို့ဆိုတာမဖြစ်နိုင်ဟုတ်လား။အေးဒါသူအရိယာဖြစ်အောင်လုံနိုင်မှလည်းသူလွတ်မယ်ပေါ့နော်အေးဒါကြောင့်ဘိသဘောတော်တော်အဲ့ဒီသူ့ရဲ့ကံနဲ့တန်နဲ့အကျိုးပေးကိုရမှာကိုကိုကလှမ်းပြီးတော့တွေးကြည့်ရင်ဩလုံးလုံးစီဟုတ်တယ်လို့ရှိနေမလို့မကြခင်မှာပဲအကြီးကျယ်ဒုက္ခရောက်တော့မဲ့လူပါလားလို့စဉ်းစားရင်ကရုဏာတရားဖြစ်စရာအကြောင်းမရှိဘူးလားရှိတယ်အဲ့တော့ကရုဏာဆိုတာကတကယ်တော့မှန်မှန်ကန်ကန်ချေချေပြန့်ပြန့်သိဖို့လိုတယ်ကရုဏာဖြစ်ဖို့ဆိုလို့ရှိရင်ဆရာမဆိုတတ္တဝါတွေရဲ့အကြောင်းကိုဘယ်သူမှအတိဆုံးလဲလို့မေးရင်မြတ်စွာဘုရားအတိဆုံးပေါ့နော်မြတ်စွာဘုရားအတိဆုံးပဲဒီတတ္တဝါတွေဘယ်လမ်းရှောင်နေတယ်ဘယ်ဝပေါက်လိမ့်မယ်ဆိုတာလည်းမြတ်စွာဘုရားအကုန်သိတယ်အကုန်သိတဲ့အတွက်ကြောင့်မြတ်စွာဘုရားတတ္တဝါတွေရဲ့ပုံမှာတဏှာကျင်နာမှုအကြီးဆုံးပဲမဟာကရုဏာရှင်နော်ဒါဒုက္ခတွေပဲလို့သူကအကုန်လုံးသိတဲ့အတွက်ကြောင့်တဏှာနဲ့စိတ်ဒါပြင်းပြင်းထန်ထန်မြတ်စွာဘုရားမှာဖြစ်တယ်ပေါ့ဟုတ်လားဒါကြောင့်မိတ္တဘောဆိုတော်လို့အဲ့လိုကရုဏာတရားကိုလည်းကြိုးစားဖွားပြီးတော့ဟုတ်လားဝိဟိတာဆိုတဲ့ဆင်းရဲသွားစီလိုတဲ့ပြင်းစင်းလိုတဲ့အဲ့ဒီလိုမျိုးစိတ်တွေဖြစ်အောင်ကြိုးစားရပါမယ်နော်ဒါကရုဏာတရားပေါ်ပြရနောက်ပြီးတော့ပါလာမုရိဒာတရားမုရိဒာဆိုတာက
ကြည့်ပွားမြဲကြည့်ပွားကြပါစီချမ်းသာမြဲချမ်းသာကြပါစီအစဉ်ပြေးနေတာလေးတွေဆုပ်ယူမသွားကြပါစီနဲ့ဒါလေးတွေကိုသူထိန်းထားပြီးတော့ချမ်းသာမြဲချမ်းသာကြပါစီလို့တနည်းအားဖြင့်သူများချင်းပြေးတာချမ်းသာတာကိုစိတ်ထဲကနေပြီးတော့ဝမ်းသာပေးတာပေါ့။အကြည့်လို့ပေးတာကျင့်လက်ပေးတာပေါ့။တကယ်တော့သူတို့သူချမ်းသာတာမကျင့်လက်เสียလဲဘာမှတော့မရှိပါဘူး။ ဘုရားတို့ကလည်းမတော်မကြီးတွေကကုသိုလ်ရှင်တွေဆိုတော့လောဘဒေါသတွေကထူပြောတော့တော့သူတို့အစဉ်ပြေးနေတာကိုကကြားလဲကမကြည်မနှမ်းဖြစ်နေတာ။အရှိကူလား။ဖြစ်တယ်ကဖြစ်တာပေါ့။ဟုတ်ရဲ့လား။ဒါကြောင့်အဲ့ဒီစိတ်တွေဟာယုံညံ့နေမကောင်းဘူးဆိုတာကိုနားလည်ပြီးတော့မုရိဒာဖြစ်အောင်ကြိုးစားကြတယ်။ပိုးခက်တယ်လို့ထင်တယ်နော်။တနာနဲ့တနာတရားလူနဲ့တွေ့ရင်တနာတဲ့စိတ်ဖြစ်ဖို့ဆိုတာကမုရိဒာဖ
ေးပြောလိုက်တဲ့ချုပ်ငိုးပြတယ်မဖြစ်တယ်ဆိုတာလွတ်တကူပဲသနာကြည့်လိုက်တာပါပဲအေးဒါပဲမလို့အရှင်ပြေတယ်ချမ်းသာတယ်ဆိုတာဝမ်းသာနိုင်ဖို့တော့ခဲ့တယ်ဟုတ်ရဲ့လားတော့ကိုယ်နဲ့အစားကတူတူနေတယ်ဟာအရှင်မကြည်ခင်တုန်းကအလွန်သနာတယ်ဟာအရှင်ပြေသွားပြီဆိုတော့တချို့မခေါ်တော့ဘူးဗျာဟုတ်လားဘာဖြစ်တော့ဆိုဝမ်းမသာနိုင်အရှင်မကြည်ခင်တုန်းကတော့ဖြစ်တယ်သနာတယ်ကိုယ်လည်းကူညီတယ်ပေးလည်းပေးတယ်ဟာအဲ့ဒီလိုအရှင်ပြေသွားပြီဆိုတော့ဝမ်းမသာနိုင်တော့စိတ်တည်ရဲ့သဘောကအလွန်မှကြောက်စရာကောင်းတဲ့သဘောရှိတယ်ဟုတ်လားဘာလဲဆိုတော့ဒီခါလေးကျတော့ဦးစင်းကတော့ရိုးရိုးပဲစဉ်းစားကြည့်ပါလေ။အော်သနာတယ်ဆိုတာလွယ်မှာပေါ်လို့သူကအထက်ကနေရတာဘူးလို့ဟုတ်လားနော်ဝမ်းသာတယ်ဆိုတာကတော့တိတ်ပြီးတော့မလွယ်ဘူး။အခုတည်းမြင့်သွားပြီဆိုတော့နော်အတ္တနဲ့ရှင်လိုက်တဲ့အခါကျတော့ကိုကအောက်ကျသွားတယ်လို့မျိုးသူခံစားရသလားမသိဘူးလို့ဒါကိုကိုကိုစဉ်းစားကြည့်တာပါ။ကိုကိုကိုတခြားတစ်ယောက်ကိုမြင်တယ်လို့မျိုးမြင်ကြည့်တာ။ဘာကြောင့်သနာဖို့လွယ်ပြီးတော့ဘာကြောင့်ဝမ်းသာဖို့တော့ခက်နေရတယ်လဲ။ဒါကြောင့်မိသားပေါင်းတို့ကလည်းမလွယ်ဘူးနော်။ကျမဝိညာဏတရားလည်းလွယ်တယ်လို့မထင်နဲ့ဟုတ်လား။အေးမေတ္တာ၊ကရုဏာ၊မုဒိတာ။အခုမုဒိတာတကယ်ဝမ်းသာနိုင်ပြီဆိုလို့ရှိရင်ဘာကိုပြောင်းနိုင်လဲလို့ဆိုတော့အရတိမမွေ့လျော်မှုကိုပြောင်းနိုင်တယ်။စိတ်ထဲမှာအလွန်တရာမှမွေ့လျော်တဲ့သဘောပျော်ရွှင်တဲ့သဘောဖြစ်မယ်လို့ဆိုတာ။မမွေ့လျော်ခြင်းတရားကိုပြောင်းနိုင်တယ်။ဒါကြောင့်မမွေ့မလျော်ခြင်းရဲ့နှိမ့်ဆက်ခြင်းဓာတ်ကလွတ်ချင်တယ်ဆိုလို့ရှိရင်အော်ချမ်းသာနေကြတဲ့တတ္တဝါလေးသူတို့ကိုကြည့်ပြီးတော့ကိုယ့်ရဲ့စိတ်ထဲကဗုဒ္ဓတာနှလုံးသားထားနိုင်ကိုလိုတာဟုတ်လားဘယ်ချက်ရှိသွားသုံးချက်ရှိသွားနော်နောက်ပြီးတော့ပါလာဥပေက္ခဥပေက္ခကတော့မြမဝိရတာတရားလေးမဲ့အခက်ဆုံးပဲနောက်သူကပေါင်းဆုံးဘယ်ဘက်မှမစွန့်ရအောင်တက်တက်မတ်မတ်နေရတာအလွန်ချိန်နိုင်ကိုလိုတယ်ဥပေက္ခဆိုတာဟုတ်လားနောက်အစွန်းတစ်ဘက်ကိုကြမတော့အောင်သူကအလွန်ထိန်းထားရတဲ့သဘောရှိအဲ့လိုဥပေက္ခဖြစ်အောင်ကြိုးစားတဲ့နေရာမှာဟုတ်အကြီးအကျယ်ဆုံးအထောက်အကူအကြောင်းတရားကတော့ပါတော့ဆိုတော့ကံတရားကိုနားလည်ဖို့ပဲနော်ကိုယ်ပုံဝင်ခြင်းမှာရှိတဲ့တတ္တဝါတွေရဲ့ပုံမှာဥပိ္ပခာထားနိုင်ဖို့တတ္တဝါတွေဆင်းရဲတော့လည်းပဲကိုဟိုစိတ်မချမ်းသာမဖြစ်ဖို့တတ္တဝါတွေချမ်းသာတော့လည်းပဲကိုယ့်ရဲ့စိတ်ထဲမှာဟိုမချမ်းသာမဖြစ်ဖို့နော်ဘာလို့လဲဆိုတော့ကံတရားကိုမှန်မှန်ကန်ကန်ကြည်ကြည်ဝန်းဝန်းစဉ်းစားတတ်ဖို့လိုတယ်ဟုတ်လားအခြေခံအဖြစ်တော့တတ္တဝါတွေချမ်းသာတယ်ဆိုတာသူပြုတာတဲ့ကောင်းမှုတက်မှတ်မှုနောက်အစဉ်ပြီးအောင်သူ့ရဲ့ကာယကံဝစီကံကိုသူစူးစမ်းအထုတ်ခဲ့နိုင်မှုကြောင့်သူအစဉ်ပြေတာပေါ့ဟုတ်လားကောင်းတာလုပ်ထားတယ်ဆိုလို့ရှိရင်မကောင်းအောင်ဒါဘယ်သူမှလုပ်လို့မရဘူးဒါသူကတဘာဝတရားအကြောင်းကျိုးသဘောပဲလေရှင်းရှင်းလေးပဲဟုတ်လားအဲ့လိုပဲမကောင်းတာလုပ်ထားတယ်ရုံညံ့မှုတွေလုပ်ထားတယ်ဆိုရင်အဲ့ဒီမကောင်းမှုကဆင်းရဲဒုက္ခကိုဖြစ်စေပါအဲ့တော့တတ္တဝါတွေရဲ့ချမ်းသာခြင်းဆင်းရဲခြင်းဆိုတာနော်သူကိုယ်၌ကဟိုအတ္တသဘောမျိုးနဲ့ဖန်တီးယူထားတာမျိုးမဟုတ်ဘူးပြုထားတဲ့ကံအားလျော်စွာဖြစ်နေတာဟုတ်လားဒါကြောင့်အကြောင်းအကျိုးသဘောဖြစ်တဲ့ဆိုကြောင့်မဖြစ်အောင်လည်းဘယ်သူမှလုပ်လို့မရလို့ဖြစ်အောင်လည်းဘယ်သူမှအတ္တအတ္တမှလုပ်လို့မရဘူးဆိုလိုတာကဖြစ်เสียရရှိရင်ဖြစ်မယ်မဖြစ်အောင်လုပ်လို့မရဘူးဖြစ်เสียရမရှိဘူးဆိုရင်တော့မဖြစ်ဘူးဖြစ်အောင်လုပ်လည်းမရဘူးဟုတ်လားဒါကြောင့်အဲ့လိုမျိုးဥပိ္ပခာတရားကံကံရဲ့အကျိုးတရားကိုကောင်းကောင်းနားလည်ပြီးတော့အော်လောကကြီးရဲ့သဘောဝါကဒီတိုင်းသွားနေတာလို့နားနေတဲ့အခါမှာဥပိ္ပခာဆိုတာဖြစ်လာ။အဲ့လိုဥပိ္ပခာဖြစ်လာရင်မဖြစ်တော့ဆိုတော့ပဋိကံဖြီးပါလို့တဲ့သဘောပြင်းပြောင်းနေတဲ့။နောက်ပြောတာလည်းဘာသာပြန်ကျင်လေးကိုအင်းကအလုံးသဘောကျတယ်။ဖြီးပါလို့တဲ့သဘောပြင်းပြောင်းနေတယ်။ခုတက္ကသမတို့အင်းတို့တွေကနောက်ပဝင်ကျင်လောကကိုယ်ဘေးမှာရှိတဲ့လူတွေနဲ့ပတ်သက်ပြီးတော့အလုံးမှဖြီးပါလို့တဲ့စိတ်တွေကတစ်ခါတည်းရန်ရှိတယ်။တကယ်ပြောရင်ဥရှင်တို့လူငယ်တွေနားနေအောင်ပြောရင်တော့အလုံးဆွတ်ချင်တယ်ပေါ့ဟုတ်လား။ဟုတ်လားအရှင်ပြည်တဲ့ကိစ္စမှလည်းဆွတ်လိုက်ခြင်းပဲအရှင်မပြည်တဲ့ကိစ္စမှလည်းဆွတ်လိုက်ခြင်းပဲအ ਨੇ ဆုံးတော့ကိုယ့်ရဲ့စိတ်ထဲမှာချိခိုက်သွားတဲ့သဘောလေးပေါ့ဟုတ်လားတုံ့လုံသွားတဲ့သဘောလေးပေါ့ဒါကြောင့်ဒီလိုဖြစ်ရတာလို့
ဟုတ်လားစိတ်ထဲမှာဘာကြောင့်ဒီလိုဖြစ်ရတာတော့အဲ့ဒါဘုရားစပြီးတော့မကျင့်တဲ့တဲ့သဘောမဆောင်ဘူးလားဆောက်တယ်စိတ်ကိုထိပါသွားထိကြိုက်သွားသူများကိုလည်းပဲထိပါလို့တဲ့သဘောကြီးဖြစ်တာဟုတ်လားအဲ့ဒီတဘောဟာတကယ်တမ်းကတော့မကောင်းဘူးဟုတ်လားအဲ့ဒီမကောင်းတဲ့သဘောကိုကြောက်ချင်နေသလိုရှိရင်မရှိရဘူးဥပိ္ခာတရားညာပဲဥပိ္ခာထားနေရပဲအဲ့တော့လောကကြီးမှာမြတ်စွာဘုရားရဲ့တရားတွေဟာအလုံး
်ကရုဏာတရားလည်းလိုအပ်တယ်မုဒိတာတရားလည်းလိုအပ်တယ်ဥပေက္ခာတရားလည်းလိုအပ်တယ်ဟုတ်လားဥပေက္ခာတရားကပုံပြီးတော့အစစ်မြစ်နဲ့နုံညံ့နေပိန်ွေ့တယ်တချို့ကိစ္စတွေမှာ तू မပါလို့မရဘူးဟုတ်လား तू အစားမထိုးနိုင်ရင်ဘလို့မှအစစ်မပြေတဲ့ကိစ္စတွေလောကကြီးမှာရှိတယ်နော်ဒါကြောင့်မိသားစုတော်တို့ဥပိ္ခာဘာဝနာကိုလည်းကြိုးစားပြီးတော့ပွားများရတယ်။ဒါပြမဝိရဏတရား၄ပါးကုန်ပါပြီနော်။အဲ့ဒါဦးဇင်းတို့၅ခုမြောက်ဘာဝနာကိုမြတ်စွာဘုရားဆက်ပြီးတော့ပြောပြတယ်ဆိုတော့အတုဘဘာဝနာတဲ့။နော်အတုဘဆိုတာကတော့မတင့်ကျေတဲ့သဘောပေါ့။ဒါကတော့ဦးဇင်းတို့လုတ်တက်ဖို့ရတာကတော့ဖြစ်ဖို့ရတာကတော့အလွန်လွယ်လို့ထင်တယ်။ဟောဆိုအတုဘမတင့်ကျေတဲ့သဘောဆိုတာကပဂတိမျက်စိနဲ့တောင်မြင်နိုင်တာပဲစီ။ဟုတ်တယ်မဟုတ်လား။ဒီအထောက်အကူပစ္စည်းအထောက်အကူမျိုးပစ္စည်းလေးတွေနဲ့ဟာဒီခန္ဓာကိုယ်ရဲ့မတင့်နေတဲ့သဘောကိုအမှန်ကန်သိအောင်ကြိုးစားအထုတ်မယ်ဆိုလို့ရှိရင်လွယ်လွယ်နဲ့ခီးမရောက်နိုင်ဘူးလားရောက်နိုင်တယ်ဒါပေမဲ့လုံးရှိဖို့ကတော်တော်ခက်နေတာဟုတ်ဟုတ်လားဒါကြောင့်အတုပခန္ဓာရဲ့ဒီမတင့်နေတဲ့သဘောရုံရှားဆွဆုပ်ဖွယ်သဘောအလုံးမရှင်းလင်းတဲ့ဒီသဘောသဘောကိုသိအောင်မြင်အောင်ကြိုးစားမယ်ဆိုလို့ရှိရင်ဘာကိုပြင်ပြောက်စီလုံးဆိုတော့ယာကဆိုတဲ့ဆွဲမဲ့မှုဒါပြင်ပြောက်စီလေးပဲနော်ဒီຢာကဆိုရဲဆွဲမဲ့မှုပါလေပဲတရားတော်တို့ဥရှင်တို့အများကြီးဒုက္ခပေးနေတာပဲနော်ဒီအဲ့ဒီဒုက္ခပေးနေတဲ့ဒီဆွဲမဲ့မှုကိုကင်းပြောက်ခြင်းနဲ့ဆိုလို့ရှိရင်အတုပဘောနာကိုပွားများရလိမ့်မယ်နော်မတင့်တယ်တဲ့သဘောဒီမတင့်တယ်တဲ့သဘောကိုပွားများခြင်းဟာလည်းပဲဟိုစိတ်ထဲမှာအများကြီးလွတ်လပ်သွားစီလေဘာလို့လွတ်လပ်တာတော့ဆိုရင်မတင့်တယ်တာကိုသိတဲ့အတွက်ကြောင့်စိတ်ထဲမှာဆွဲမဲ့မှုကင်းလို့တနည်းအားဖြင့်ဒီလောဘရဲ့လက်ကစိတ်ဟာလွတ်သွားတဲ့အတွက်ကြောင့်စိတ်ဟာချမ်းသာတဲ့သဘောလွတ်လပ်တဲ့သဘောတွေဖြစ်သွားတယ်လို့ထင်တယ်။ဟုတ်လား။ဒါကြောင့်မိသားစုတော်ကတော့အထူးသဖြင့်ဒီအဋ္ဌိကကမ္မထံဆိုရပါစို့။အဋ္ဌိဆိုတာဘာလဲဆိုအယိုးပေါ့နော်။ဒီအယိုးစုမြင်အောင်ကြည့်ဖို့လိုတယ်ကိုယ်ခန္ဓာကိုနော်ဆိုရပါစို့။ခေါင်းကနေစပြီးတော့ခြေဘဝတက်အောင်နော်။ဘေးကရှိတဲ့အသားတွေအကျော်တွေကိရိစာတွေသွေးတွေသားတွေအကုန်လုံးဖယ်ပြီးတော့အယိုးပုံကြီးမြင်အောင်ကြည့်ကြည့်ပါလား။ဒီကြောင်မရှိဘူးလားအထဲမှာအယူရှိရနော်ဒါကိုနည်းနည်းလေးတော့တတိထားမြင်တော်တော်ကောင်းပါပဲဟုတ်လားဒါရှိနေတယ်ဆိုတာလေးကိုနည်းနည်းလေးတော့ပဲဖြစ်ဖြစ်တတိထားကြည့်ကြပါဆံမြေလုံးနှလုံးနေရာကပွက်ပွက်ကြီးနေဟုတ်လားဒါအယူပုံတွေကိုဒကာမတို့မျက်စိထဲမှာတော့ဟိုရင်းကြီးနေအောင်ကြွန့်ကျင်နေအောင်မြင်ထားမှုမယ်ဆိုရင်တော့အများကြီးပို့ပြီးတော့ထောက်ဖို့ဖြစ်ဘုရားရှင်တို့မန္တလေးမှာမန္တလေးတောင်မှာရွှေရှင်စောဘုရားကြီးရှိတဲ့နေတဲ့အယူစုကြီးရှိတယ်ဒါတို့ကကလတ်ကြားနေတာဆိုတော့ဟုတ်ရှင်းနန်းနေနဲ့တွဲတာလေတော့အဲ့ဒါကြီးအယူယူခေါင်းအောင်ဖောက်ပြီးတော့ကိုယ်ထဲမှာတွဲလောင်းချိန်ထားတယ်။နောက်အဲ့ဒါဥစဉ်တော့မင်းလုံးမင်းကြီးကနောက်ဥဖိုးလိုက်နေဟိုဒီအသက်ခံရတဲ့ဒကာကြီးတယောက်ရဲ့အယူကိုဆေးစိန်ပြီးတော့အဲ့ဒါဆရာတော်အတွက်လုပ်ပေးထားတာအဲ့ဒီအယူကြီးရှိတယ်။ဟုတ်လား။အဲ့ဒါဟိုစိတ်ထဲမှာအဲ့ဒါကိုမြင်တော့ကတခုစဉ်းစားမိတာပေါ့လေ။ဟောဒါတွေကိုမျက်စိထဲမှာစွဲနေအောင်မြင်ထားခြင်းဒီကိုယ်ခန္ဓာကိုကိုပြန်ကြည့်တဲ့အခါမျိုးမှာအများကြီးအထောက်အကူပြုနိုင်တယ်ဆိုတဲ့အချက်။အဲ့တော့ပဂတိအယူစုကိုမရနိုင်အောင်တော့မှဒီကနေ့ခေတ်ဒီကရမတို့ဥရှင်တို့ဓမ္မပုံတွေပါရှိတယ်နော်အယူပုံတွေပါရှိပါတယ်ပုစတာတွေပါရှိတယ်။အဲ့ဒါတွေကိုတည်တည်ချာချာစစ်စစ်ဆက်ဆက်ကြည့်ပြီးတော့ဘယ်နာလေးကဘယ်လိုပုံသဏ္ဍာန်လေးဘယ်နာလေးကဘယ်လိုပုံသဏ္ဍာန်လေးအကုန်လုံးကိုယ့်ရဲ့စိတ်ထဲမှာတော့ကျွမ်းကျင်မှုလက်ကျက်မှုများအောင်အရင်ကြိုးစားပြီးတော့ဒါကိုခန္ဓာကိုယ်ကိုပြန်ပြီးတော့အာရုံပြုပြီးတော့ဒါအယိုးစုမြတာဖြစ်တယ်ဆိုတာနော်ဒီအယိုးကိုပဲဘေးကနေမောမှန်ပြီးတော့အထဲထဲမှာရှင်သန်မှုအလုပ်လုပ်နေရတဲ့ကရိယာတစားပလာမျိုးစုံနဲ့ဒါကြီးကိုပဲငါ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 ဆိုပြီးတော့ကြောဆူဆွဲလန်းပြီးတော့နေရတာဆိုတာဒါလွဲမှမှုဆိုတာကတော့တိတိကျကျစဉ်းစားကြည့်မယ်ဆိုရင်မထင်ရှားဘူးလားထင်ရှားတယ်အဲ့ဒီလွဲမှမှုကိုမှန်ကန်မှုဘက်ကိုရောင်းအောင်နော်ဒီအတုပမတင့်တယ်တဲ့သဘောကိုရှုမှတ်ပွားများမယ်ဆိုလို့ရှိရင်လည်းအများကြီးအကျိုးကျေးဇူးရှိတယ်ဆိုတာမထင်ရှားဘူးလားထင်ရှားတယ်။ဒါကြောင့်မြတ်စွာဘုရားကဒီမှာအတုပမတင့်တယ်တဲ့သဘောကိုမြင်မယ်ဆိုလို့ရှိရင်နော်ဆွေလန်းခြင်းဆိုတဲ့သဘောကိုကင်းပြောက်သွားစေလိမ့်မယ်။ဆွေလန်းမှုကင်းပြောက်ရင်ဆွေလန်းမှုကြောင့်ဖြစ်နေတဲ့
di sini belum lampu pulang bukan mampu lihat ni, tetapi mahu. Hoiyalah, tapi yang saudara mah, bila guru nak beri nak ubi kah sudah dia hari kalau nyata apa sih, di dosa terbawa dia hari tu bapa siapa jual di thalu sunai malay. Hoiyalah, ubi kah dia kalau ubi lo yang cerah poli tu kalau bawa dosa lo, bapa siapa jual yang musir. Nak aku aduha cara tuha, jaga sudah mendarai tuha, nak bersiamu jola, hola. Ada ujian apa nama sih kau? Nama sih kau, hola. Ini, nak semua cakup ni apa? Bajuan sura. Anisa bawana, Anisa bawana, aku buangnya mesuji ni. Bagi yang tuha sih menurut sura, atmi mana? Nasi biru tengah ngadil lulu sih ni, mana aku kini jauh tuha sih ni. No, memilih surau, apa yang harusnya mana dia hal, kini jauh di surau terbawa. No, duduk kuku, no, cendol lune, bawang lune, di mana sih ni surau, baru surau, di mana ni, dahliya di dalam sih ni milu, cendol mana surau sudah, boleh mana? Hei, saya memilih terbawa dia, bukan nama surau sih, dekat mana ujian itu, mana dia, kini jauh sih ajar sih, di ni mana ujian itu? Memilih sudah terbawa dia, anissa tanya, anissa bawa dia. Jika lari ni, naikin biru, senama suri, ubi lor lulu kuku, sisi lele, tiga mienah si melu tene. Tada lumba di dua jiwa biru jual apa? Sejak masa ujian lo, dua jima, ni jadi tanya le, no, sienda ni le, ni itu. Alam ni apa macam ni? Tegar malu ujian lo tu, senama si puja apa? Kalau lini panca biru. เราเสียงนั้นจีเต้นเลยสุดยอดมากเลยไม่ได้ร้องมาเราเนี่ยทำยมยมด้วยจงยมยมเชียนยมยมที่นี่มีสิ่งอ๋อเอาละที่นี่ด้วยจงเชียนยมยมมันเป็นสิ่งที่สิ่งนี้มาหาเอาละแล้วเราไม่ได้เชียนมาด้วยจงยมเชียนยมยมเราไม่ได้ที่จะมีสิ่งนี้มาหาเอาแต่ยังมีที่จะโกนหัวปีชงไล่เดียวแล้วที่ยังสิ่งนี้ได้กี่สามมาเลยแต่ยังลงที่ขาเรนนี่ไล่ทำมาหา เราเดียสีนี่เรื่องกิจกรรมอะไรแบบเดียลงที่ขาเรนนี่ไล่ทำมาหาดนายมีมาดนายนี่เลยคุณเดี๋ยวบอกละเอออะไรดนายนี่เรื่องกิจกรรมอะไรแบบแต่มีเนี่ยบีมาแต่มีเนี่ยเนียอะไรอะไรแต่มีเนี่ยมาเลยแต่สักการบีมาแต่สักการเนียอะไรอ๋อแต่สักการบีด้วยแล้วแต่สักการสักบีร้องเสียเดียวอะไรแต่สักการมาแล้วมาหาอุจิโนโยนี่จ้ะบีลิสักการสุนัขสีหัวละเออแต่สักการลงดอกแต่ใจเนี่ยเทนดีไล่ทำเช่นนี้ละมาหา มีลิสกันสักการบีมาเราจะสักการตัวเลยมีลิสกันสุดาจะสักการอย่างปุ่งอย่างปุ่งเนี่ยจะบ่งรู้จะมีโยรมีอะไรมาละยังแต่บ่งว่าสุดาแล้วที่จะบ่งว่าที่อะไรสุดาเป็นลูกสุดาแต่ขนาดยิ่งเสียบีอ่ะแต่ขนาดยิ่งปีชงไล่เดียวผมจะว่าละอัลลอฮ์นี่เลยบ่ตุบเสียตัวละอัลลอฮ์เนี่ยเลยเสียตัวเลยมีสีรู้เสียตัวเลยมีสีรู้พอจะบ่งละกูจะยันลูกก็ทุนนี่เด็ดดันนี่ส่วนอัลลอฮ์เทียนใจบ่ น้องสิ่งเหล่านี้อันนั้นเลยมีอาชีพเชื่อเลยคุณพ่อมาไม่ใช่คุณพี่เลยนะครับน้องท่านอาจารย์แม่เลยแต่เมื่อตัวเลยไม่เจ็บตีนี่เลยสุดาไม่ใช่ว่าเอาแต่เลือดเสียเพียงจีวอมาถูกช่องนี้เนี่ยเชื่อตัวเราเทนเนอร์ยี่จังดีดาวเสาร์เฟรชิปเชียบเยอะสุดเลยมีหัวบ่หัวละอันนี้แบบเชื่อบ่อะไรที่ตัววัดยาดีอะไรก็ได้นะครับที่อยู่ด้านนั้นที่ตัววัดยาดีอะคุ้มเชื่อคุ้มเชื่อ พี่เสียจองได้ยังไงผมไม่รู้ว่าพี่รู้ท่าอะไรสุดแล้วแต่เลือดจะจีบเชื่อเลยนะแต่เลือดจะจีบเชื่อตลอดแต่เลือดจะจีบแบบยังจีบไม่รู้อะไรเลยอันนี้อันนี้ท่าเรื่องผมแต่การมาเราอุจิโนดูดีท่าอุจิโนดูสิ่งที่ไม่ยันยันเราคุยกันไม่รู้จะพูดอะไรบ้างเท่านั้นท่าเรื่องผมเชื่อจูซายังผมโอ้บอกว่าสุดละก้าวหนูเลยไปทิ้งท่าเรายังรำมือผมมาก้าวหนูเลยไปทิ้งท่าเรายังรำมือผมไปรู้ก็เชื่อนี่ไปรู้ก็ด้วยจงยงมั่งสุมาก้าวหนูเลยไปด้วยจงยงด
ตาลีโกดีกันมาดูอุจิโนเส้นอาชีพเฉยมานาเดียปานียาปานีนะเอาละแต่อุจิโนดีนี่ยามาอันนี้ชาบาวานะอันนี้ชาลักษณะโอ้แต่เกิดมามังกังกังเชื่อเชื่อเล่นเล่นปีปีเปลี่ยนเปลี่ยนตีเปลี่ยนเปลี่ยนเปลี่ยนเฉยเนาะตรีบันเดียโอ้อาทุกข์เวชีเอาละตรีบันเดียโซนาละขณะมาพิจิตรเดินทางวันเดียร์เดียวเนาะมาได้เชื่อใจเชื่อใจตีเนียนนาเลยเอาจูดาละบ่ตรีโก้ชี้เกนียามาท้าเลยบ่ แต่อุจินโนวาโรตรีบันเดียโอ้ล้มมาเบียวเจนเลยโอ้พิจิตรเดียโอ้ล้มมาเบียวเจนเลยเดียโอ้ได้โอ้เทียบีโอ้เนเน่เล่าสิ่งที่พิจิตรเบียวเจนเลยบ่
Bong so tu wo chosa atoma, together makomu, shen bido, kongu, piso le anita wo tuwa yang on swasong nende, wo aswanta di shiha wo, hola, kaya bida bong to the wangu, the digo a jigene yama tabido, kana ma chini da tawa wani ayu, shen tang, titi titi ne on, chosa atomu mudo wula, lori, no? ကိုတိနေတဲ့ညာကရုပ်ရှင်ရှင်ဖြစ်မယ်၊ဉာဏ်ရှင်ရှင်ဖြစ်မယ်၊ချမ်းသာတာရှင်ရှင်ဖြစ်မယ်၊စေရန်ရှင်ရှင်ဖြစ်မယ်၊စေတိုင်းကြတာရှင်ရှင်ဖြစ်မယ်၊စေတိုင်းမကြတာရှင်ဖြစ်မယ်။ဘလို့အနေထားမျိုးဘလို့အတွေ့အကြုံမျိုးပဲဖြစ်ဖြစ်ဒါကမှမဟုတ်ဥရှင်တို့တတိနဲ့အတာကိုတိနေမယ်ဆိုလို့ရှိရင်အလုံးတရာမှအကျိုးကြီးတဲ့အလုပ်ကိုလုပ်နေတာ။ဒါကြောင့်နေရာမကျွေးဒါကမ
ုတ်ပါဘူးဆိုတဲ့စိတ်မျိုးမမွေးနိုင်ဘူးပေါ့။နောက်ကုသိုလ်ကိုငြင်းရဲဆိုပြီးတော့မထင်မဲ့နဲ့မပြုတ်ရဘူးလို့မြတ်စွာဘုရားဟောတာရှိတယ်။နော်။တစ္ဆေမိတ်ကနေပြီးတော့မိုးရင်မိုးကောင်းတွေကြာမှများလို့ရှိရင်ဒီရေအိုးဟာပြည်တာပဲလို့မြတ်စွာဘုရားဟောတာရှိတယ်။ဟုတ်လား။ဒါကြောင့်ပိဋကပေါင်းသူတော်ကလို့နေရောင်များရောင်တောင်းပြီဆိုတဲ့သဘောမျိုးပေါ့ဟုတ်လား။အမှတ်ရတိုင်းတတိယတိုင်းအချိန်မရွေးပဲနဲ့နေရာမရွေးပဲနဲ့အနေအထားမရွေးပဲနဲ့လိမ္မာကျွမ်းကျင်မှုရှိအောင်နော်အနေအထားအမျိုးမျိုးမှာခန္ဓာကိုတတိကတ်ထားတဲ့အလေးအချင်းဒီမွေးရမှာမလို့လားဟုတ်တယ်အဲ့လိုခန္ဓာကိုတတိကတ်တဲ့နေရာမှာရုပ်ပိုင်းဆိုင်ရာအနေအထားကတော့အလွန်ထင်ရှားတဲ့အတွက်ကြောင့်မြတ်စွာဘုရားအဲ့ဒါကိုအရင်စဟောတာပဲကာယ ानु ဝတ္တနာတတိပဌာန်ဆိုပြီးဟုတ်လားဒီကာယ ानु ဝတ္တနာတတိပဌာန်ဆိုတာခုနကတော့ပြောခဲ့တဲ့ယုတ်ကမထန်တွေအဲ့ဒီလည်းအကုန်ကျုံးဝင်တယ်နော်အေးအဲ့ဒီရုပ်ပိုင်းဆိုင်ရာကိုအတိများလာရင်ဟောပြီးရင်ပါတော့ခန္ဓာချက်တွေကိုတဖြည်းဖြည်းနားလည်လာနံတရားတွေထဲမှာဝေဒနာတရားဟာအလွန်ထင်ရှားတယ်လို့ဆိုဟုတ်လားဒီဝေဒနာကိုသိအောင်ကြိုးစားရတယ်အဲ့လိုရုပ်ကာယရဲ့ဝေဒနာရဲ့ကိုတကယ်သိလာပြီကျွမ်းကျင်ခြင်းတွေသိလာပြီဆိုရင်စိတ်တွေရဲ့သဘောတဘာဝစိတ်ကလေးတွေဥလှည့်သွားဖို့တွေးဖို့ခေါ်ဖို့ဒါလေးတွေကိုကိုနည်းနည်းရိပ်မိရိပ်မိလာတယ်သူ့ကိုဖမ်းမိဖမ်းမိလာတယ်လို့ဆိုရပါဆိုဟုတ်လားစိတ်တွေရဲ့သဘောတဘာဝနားလည်လာအဲ့လိုဘုရင်တို့ရှုမှတ်မှုအာတန်လာလေအလေးကျင့်များလာလေဆိုလို့ရှိရင်တော့အတွေးတွေရဲ့သဘောတဘာဝစိတ်ရပါလိတွေးနေတော့တကယ်တော့တွေးတယ်ဆိုတာစိတ်ကလည်းတော့အတန်တိတ်ပြောနေတာလို့ဘုရင်ထင်တယ်ဟုတ်လားတော့ပြောနေတာတွတ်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 နဲ့ပြောနေတာတော့တွေးတယ်ဆိုတာဘယ်သူမှမကြောက်ပြောနေတာကိုယ့်ကိုယ်ကိုလည်းမကြောက်အဲ့ဒါနည်းနည်းလေးတကယ်တော့ဘုရင်တို့အလေးကျင့်များလာလို့ရှိရင်ဟောအတွေးဆိုတာစိတ်ထဲမှာစကားပြောနေတာကိုဆိုတာကိုနည်းနည်းချင်းနည်းနည်းချင်းရှင်းလာတယ်ပေါ့တောက်ချင်းလို့လည်းဟောထိရတော့ကြီးအထုတ်ထားတဲ့အနေထားမရှိပါဘူးဟိုနားလေတော့ကလေးတရားတော်မှာတို့ကိုပြောပြတယ်မှာတို့ပြောပြတာဟုတ်လားအေးဆိုလိုတာကခန္ဓာရဲ့အကြောင်းကိုသိအောင်စတင်ပြီးတော့လေ့လာတဲ့နေရာမှာကြိုးစားတဲ့နေရာမှာနော်ထင်ရှားရတာကနေစလွယ်ရတာကနေစလို့ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါကြောင့်ယုတ်ကာယပိုင်းဆိုင်ရာသိအောင်ကြိုးစားအများကြီးအထောက်ကူပြုတယ်တခုနဲ့တခုဆက်ဆက်မှုအများကြီးရှိတယ်အဲ့တော့ဒီခန္ဓာရဲ့အကြောင်းကိုသိဖို့ကြိုးစားနေတာကြီးပဲနော်တရားရှာကိုမှတွေ့ဆိုတဲ့အတိုင်းကိုယ့်ရဲ့အကြောင်းကိုကိုသိအောင်ကြိုးစားနိုင်မှာမို့လားဟုတ်တယ်နော်ဒါကြောင့်မြတ်စွာဘုရားကရှုတော့အမျိုးမျိုးကနေဟောတယ်နော်အာနာပါနာဝေလေထွက်လေဆိုတာကိုယ်ကအိပ်ပျော်နေတော့သူကတော့ရှိနေတာပဲနော်မသိမချင်းသူရှိနေတယ်တတိသဘောတဘာဝအလွန်မှဒီခန္ဓာရဲ့ရှင်သန်ရေးကိစ္စမှာအလွန်မှအရေးပါအရာရောက်တဲ့ကိစ္စဖြစ်တယ်ဒါကြောင့်အလုံးမအချက်အချာကြတယ်။နော်အညာကမ္မဋ္ဌာန်းလို့တောင်ပြောရတာရှိ။ဒါကြောင့်ဝင်လေထွက်လေကိုလည်းဒကာတော်တို့ကလည်းလေပြီးအောင်ကြိုးစားရမယ်။ဟုတ်လား။အထုတ်တဲ့အလေးအချင်းရှိရမယ်။နော်။ဒါကြောင့်ဘယ်နည်းမှညာနည်းမှလို့ဒကာတော်တို့ကလည်းအစွဲလမ်းမထားနဲ့။အကုန်လုံးကတန်ဖိုးရှိလို့အကျိုးရှိအောင်မြတ်စွာဘုရားဟောထားတာ။မြတ်စွာဘုရားရဲ့နည်းဆိုရင်ဒါအပြည့်ဆုံးသောအကောင်းဆုံးပဲ။ဟုတ်လား။ဘယ်နည်းညာနည်းလို့ပြောနေတာအလုံးမအမြင်ချင်းကောင်းရာရောက်တယ်လို့ထင်တယ်။အကုန်လုံးကဘုရားဟောထားတာပါဟုတ်လားဘာဖြစ်လို့နီးရမကောင်းဘူးလို့ကန့်ကွက်မိရင်ဓမ္မကလေးထိုက်တတ်တယ်မြတ်စွာဘုရားရဲ့နီးကိုကန့်ကွက်ရရောက်သွားတတ်တယ်ဟုတ်ရလားဒါကြောင့်ပြည့်တဲ့ကောင်းသူတော်ကောင်းတို့ဟောနီးဆိုတာကိုမဆွဲလမ်းမဲနဲ့အဆွဲမထားမဲနဲ့ဩအကုန်လုံးမြတ်စွာဘုရားဟောထားတာအကျိုးရှိလို့ဒီနီးနဲ့ပြည့်တော်ရင်ဒီနီးနဲ့လုပ်ဖို့ဟုတ်တယ်မို့လားဒီအဲ့လိုမျိုးတရားတော်တို့ပြင်လို့ခြေခြေပြန့်ပြန့်ကိုယ်ဘဝကိုခန္ဓာရဲ့အကြောင်းကိုအမှန်တိုင်းသိအောင်ကြိုးစားအထုတ်မယ်ဆိုရင်ဉာဏ်ပညာတွေလည်းဖြည်းဖြည်းနဲ့များမလာလို့လားနားလာတယ်အသိတွေများလာပဲသဘောပေါက်မှုတွေများလာပဲသဘောပေါက်မှုနားလည်မှုများလာတာနဲ့အမျှခန္ဓာရည်လည်းထိုက်ပလောက်လို့ရှိလာပဲဟုတ်လားအဲသဘောပေါက်မှုများလေလေခန္ဓာရည်ရှိလေလေခန္ဓာရည်ရှိလေလေနှလုံးစင်ဝင်ငြင်းချမ်းလေလေနှလုံးစင်ဝင်ငြင်းချမ်းမှုဆိုတာခန္ဓာရည်ရှိတာပါပဲဟုတ်လား
Karena ini apa lu mesti orang so, tuh bawa mu nena mabe. Kita jual nana jam lu cina, no? Kaya biasa bawa tuh orang lu, tiri bisa dia lu, apa tuh lu, mesti lu. Kalau tiri bisa dia lu, nanti dia tiri usi biro, jual atau mesui. ชื่อใจชื่อใจตีเมื่อสุดที่พิจารณาเรื่องภาวะเดียร์เนี่ยยศชุบยอดวาระชีเวสุดาบุตรีเดียร์จังพามาไม่ใช่แต่อันนี้ชาวภาวนาสุรานะปัตตาบีโรนาฬิบุกยังอาจจะพิจารณาเนาะถ้าเราพิจารณาดูมาจิตวิญญาณนั้นชื่อที่พิจารณาเนี่ยปัตตาบีโรหลังเดียร์มาโอ้ลอยยิ่งใจที่มีลูกสุยามาเนาะพอเราเห็นยศชุบมันในเรื่องยศนั้นนั้นอยู่จังจุดที่เนี่ย เมื่อเช่นเย็นเย็นเนี่ยฝนเลยอันนั้นตัดที่อันนี้มาเว้ยนะคุณลุงยังไม่คิดสาระพี่บอกนี่เดี๋ยวตัววันเดียร์ดีกว่าตีอุ้งชีบีโรตีอ่างจูดาบุเบ่เอาละอันนี้ตีอ่างนะจูดาเนี่ยพี่ใช้หน้าตีอ่างจูดาไม่ใช่อ๋อถ้าหายุเป็นนั่นไม่ใช่ละตู้ลุลุตีมาเว้ยเอาละอาซาตูดาไม่ยันยันนี่เนี่ยอะไรก็ไม่รู้จริงๆว่าตีทามีดาไม่ดีบอกว่าตัววันเดียร์ไม่ใช่เดี๋ยวสิ่งเดียวตัววันเดียร์ไม่ใช่เดี๋ยวสุราเลยไปเจ้ามึงก็ตั
ဟုတ်လားဒါကိုကြည့်မယ်ဆိုရင်ဒါရဲ့အကြောင်းကိုကာကနန္ဒပုပ္ပပုပ္ပပြီးတော့တည်လာတဲ့အကြောင်းရှိဘူးလားရှိလားဒီအဲ့ဒါလို့ဆိုလို့ရှိရင်ဒီဖြစ်ပေါ်လာတဲ့ဓမ္မဝတရားပစ္စည်းတော်တွေမရှိတော့ဘူးနောက်တစ်ဖြစ်လာပြန်တယ်မရှိတော့ကြဘူးဆိုတော့ဒီအနိစ္စလက္ခဏာကိုမသိနေဘူးလားသိပါတော့ဆရာပါဘုရားပထမဖြစ်နေတာကိုတည်လိုက်တယ်တတိယနဲ့ဟောနောက်တစ်ဖြစ်နေတာကိုရှိလာပြန်တယ်အ
ဒီအဲ့လိုပဲသာအစကလည်းဥမာတော့ကိုနားလေဘောပေါင်းကိုကလုံနေရင်လုံနေနေမှာပေါ့ဟုတ်လားဒီအဲ့လိုမျိုးဖြစ်တိုင်းဖြစ်တိုင်းကြလက်ဇက်တိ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 သွားမယ်ဆိုရင်စိုးတော့ကဖြစ်ခဲ့တာတွေနဲ့စိုးတော့ကဖြစ်ခဲ့တာကိုတိခဲ့တာတွေဒါတွေကအကုန်လုံးမရှိတော့ဘူးချုပ်ကြောက်လိုက်နေရဆိုတာမထင်ရှားဘူးလားထင်ရှားတယ်ဒါကြောင့်လက်တွေ့ကပါလေလို့ဆိုလို့ရှိရင် ဖြစ်တိုင်းဖြစ်တိုင်းတတိဥစည်းပြီးတော့ဝိရိယပညာချမ်းသာပြီးတော့ဒါတွေကိုတိဖို့ကြိုးစားရတယ်တတိဥစည်းတဲ့အတွက်ကြောင့်သူ့ကိုတတိပဌာန်လို့ဆိုတာပါပဲဟုတ်လားဒီတတိတကယ်သားမယ်ဆိုရင်မှန်မှန်ကန်ကန်မတိပဲမမြင်ဒါကြောင့်ဦးဇင်းတို့ဗမာစကားလုံးလုံးတောင်ရှိရတော့တတိမမူရင်ကိုယ်တော်မမြင်ဘူးတဲ့တတိမူမယ်ဆိုရင်တော့မြူတော်မြင်တယ်တဲ့တတိထားရင်မြင်ဖို့မြင်တယ်ခုမမြင်ဘူးမသိဘူးဆို
चूड़ाया माला बारों से लो तड़ी हो आकाओं चूड़ाया में मक्षिण्या सुरा तड़ी ये नमः कपीरो पाला मावे नो ती ऑं चूड़ा में सुरे ती मावा में ती ऑं चूड़ा ने सुरा बारों से लो तड़ी था लावे मसूना मुला गया सोना ताजा तके अनिश्चा मन्ये ने तो वो ती जिने मन्ये सुरोची है तड़ी बिठाया वो आठोया में ปัญญามาบารู้รู้สุรามุโนปัญญาอัลลอฮ์อะยีบาบาเลยหุล่ะแต่เมื่อตะเกอลุลุเตเนี่ยมาတော့ตริกาปูပြီးတော့အရေးမပါဘူးလားအရေးပါတယ်တတိနဲ့စရဟုတ်လားအေးဒါကြောင့်မြေသားပေါင်းတို့ရောအောင်လို့เนาะမမြဲတဲ့သဘာဝတရားကိုတကယ်အမြင်သားလာပြီဆိုရင်မာနအတ္တမိမာနငါတကားဆိုပြီးတော့ထောက်မှားတဲ့သဘောဟာကင်းပြောင်းနေလို့မြတ်စွာဘုရားဟောအေးအဲ့လိုလေးအကုန်ဟောပြီးတော့မှမြတ်စွာဘုရားကရှင်ရဟုလာမေးရင်ဖြစ်တယ် อานาปานะภาวนาကိုဘယ်လိုပွားများရတယ်လဲဆိုတဲ့မိဘုံကိုအဲ့ဒီကျမ်းမှာရှိတယ်ဟုတ်လားအာနာပါနာဘာဝနာကိုပွားများတာကကြာတော့ဦးဇင်းတို့အခြေကြီးမပြောတော့ဘူးเนาะအဲ့ဒါမြတ်စွာဘုရားအဲ့ဒီမှာစိတ်ညာရက်ကိုချင်းကန်ရမယ်တဲ့ဟုတ်လားစိတ်ညာနဲ့အရက်ကိုရှာရမယ်ပေါ့ပြီးရင်ခန္ဓာကိုယ်ကိုဖြောင်းဖြောင်းထိုင်ရမယ်ခေါင်းလေးတွေတည့်အောင်ထိုင်ရမယ်ဟုတ်လားပြီးလို့ရှိရင်ဦးဇင်းတို့
င်ဝင်တဲ့သတိဖြင့်ထွက်အောင်လုပ်နိုင်ရမယ်ပေါ့ပြီးအဲ့လိုသတိထားလို့ရှိရင်ရှိရှိဝင်တဲ့ထွက်တဲ့ကိုလည်းရှိရှိဝင်တယ်လို့သိမယ်နော်ရှိရှိထွက်တဲ့ထွက်တဲ့ကိုလည်းပဲရှိရှိထွက်တယ်လို့သိမယ်အဲ့လိုပဲတူတာကိုလည်းပဲသိမယ်ပေါ့ဒီနေ့မှာရှိတဲ့တူတယ်ဆိုတာကတော့ဟိုအချိန်ကာလကိုအဓိကရည်ရွယ်ပြီးတော့ပြောတာပါဟုတ်လားတခါတည်းအသက်ကရှူးနေတယ်တော်တော်လည်းမပြီးဘူးတခါတည်းကျတော့လည်းအလွန်မှညံတယ်
ဟုတ်လားဒါမျိုးတွေပါအသေးစိတ်သိတာပဲပေါ့ဟုတ်လားပြန်ဦးရှင်တို့အစအလေဆုံးတော့ဝင်ခွင့်တွေရအစအလေဆုံးကိုသိတယ်နားလေတယ်နောက်ရုပ်ရင်းကျန်တဲ့နဲ့ဝင်ခွင့်တွေကိုနှုံညံ့သိမ်မွေ့သွားတယ်အဲ့ဒီကိုမျိုးမျက်စွာဗျာအစီအစဉ်တစ်ချက်အနာပါဏကမ္မထာကိုဟောတယ်ဟောပြီးတော့အဲ့ဒီအနာပါဏကမ္မထာကိုတကယ်စီးပြန်မယ်ထိရအောင်ကြိုးစားမယ်ဆိုရင်အများကြီးအကျိုးရှိတယ်အကျိုးကျေးဇူးအလု
ဒီမှာပဲဆုံးပါရှင်ရဟုလာကဟိုဒီတုဒ္ဒံနဲ့ရဟန္တာဖြစ်တာလို့မဟုတ်နောက်တဲ့ရှင်ရဟုလာရဟန္တာဖြစ်တဲ့တုဒ္ဒံတူရှိတယ်အဲ့ဒါဆိုတော့သူကနောက်အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးပါးထင်အောင်မြင်အောင်နောက်လက်စွာပြန်မြင်ပြီးတော့ဟောတဲ့တုဒ္ဒံတစ်ပုဒ်ပေါ့နော်ထားပါတော့အဲ့ဒါဦးဇင်းတို့ဒီနေ့တရားဟောတာတဏှာကြီးနဲ့ပြည့်နေတဲ့ရှင်ရှိပါတယ်နော်အဲ့ဒါပြည့်
ဘာလို့ဒီလိုမျိုးလဲဆိုတော့ဒီနေ့ကျွန်တော်တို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 ့ဒီနေ့က
taka dabai no pi yin patuwi ne du le bhavana phit aw ho la abho deso wa yo akata da ri ne du le bhavana phit aw chu sa ya mai no da ri ya sin che dan ne twi twi ma sin che dan ne twi twi tou lo de tabo sat sut de tabo ma shi de lo ko ma ne be ho lo ba lo la ma phit aw tou lo mo ma shi aw chu sa ya mai so de a dei me ba ho la ဒီပြီးတော့မှာပြောလို့မေတ္တာကိုပွားများမယ်ဆိုရင်ဇာဘာနာကင်းကြောင်းကရုဏာကိုပွားများမယ်ဆိုရင်ဝိညာဉ်ကင်းကြောင်းမုရိဒာကိုပွားများမယ်ဆိုရင်အာရတိမပြောမှုတဲ့သဘောကင်းကြောင်းပဲဟုတ်လားဥပေက္ခာကိုပွားများမယ်ဆိုရင်ပဋိက္ခာထိပါလို့တဲ့သဘောကင်းကြောင်းပဲအတုဝါကိုပွားများမယ်ဆိုရင်ယံကဆွဲမဲ့မှုတွေကင်းကြောင်းပဲဟုတ်လားအနိစ္စကိုပွားများမယ်ဆိုရင်အတ္တမိမာနာငါလို့ထင်တဲ့မာနာတရားကင်းကြောင်းပဲ
mula penai kemudian jadi anak-anak gule wangnya yang bawa. Hulah, ini eri isian hore di mawan hari hari gule wangnya gule guna doa. Tajam biar mau terawan duri, kubu wangu ijan de ijan. Kau yang seko jana de jana. Bawa nanti ya, ujuda atau jemnya. Tiga jana de jana macam ni lima jana. Nausom ni mau jual ni. Ujuda ni jawa zil, sana jupiro. Jeda kupiro, mahayahu lawa datu jamu sunda jaya, no? Bawa duta bawa mingla, rekan duta bawa dewa, duta bawa buddha, duta bawa wina, duta bawa kiwa, duta bawa duta bawa mingla, rekan duta bawa dewa, duta bawa dhamma, duta bawa wina, duta bawa kiwa, duta bawa duta bawa mingla, rekan duta bawa dewa, duta bawa dhamma, duta bawa wina, duta bawa kiwa, duta Tidu maka kediana pita bangtra maulu zada alona tatwa nana ruha Tawa mingla lobi lakudra kongsu demya mingla wawati wadu kongsuwa madhipsita muja mahasiri Tawa diwada mimiru kanakuma sangjian hija kumana Mimiru ima sangjian hija kumana mimiru tana mimiru kuma sangjian hija kumana Namnyanda kongna kongduka nebe Rekhanu kongsuwa madri saṃsodhamu nainya vāsidari Thapa uranu vāvvita Kingha vālu desu maka kwenam bhojāne surura vāvyaśyan kuram jato yadu desa anubhantaru yalakam Thapa dhamanu vāvvita Melinam puliran nipam dhidyo swadam sinaprutiyanam jato yadu desa anubhantaru yalakam Thapa dhamanu vāvvita Bhagatandi yaukhalatandi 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 Tila Bhutmadi Vakyanya Vodho Nevji Numa Muyala Vudhi Nangam Asyam Aung Shinya Pongu Yad Vudhi Zho Andu Vodho Yolakam Trani Yonjama Pekam Sain Chin Chilai Chin Chilai Tukhi Kosi Gajya Chyamma Chandanya Chidha Kondi Vatru Kongsvam Madhvi Chidha Muja Vajidati